ဒီနေ့ဒီမှာရောက်ရှိလာချင်းပင်လင်းဖျားခင်အကြံစီတော်ဖြစ်တယ်ကျွန်တော်တို့ရဲ့လူအစီအစဉ်တွေကတခါလေးဘယ်လောက်ပဲစီစဉ်ပါစေနှုတ်ဘတ်တော်ပြောသည့်အတိုင်းလူဒီအထူးထူးပြပြကြံစီတယ်ဒါပေမဲ့ထာဝရဘုရားအကြံသာလင်တည်တယ်တဲ့နော်ဆိုတော့ကျွန်တော်ရဲ့ life မှာစီစဉ်မှုတွေအများကြီးလုပ်ကြပါတယ်ကျွန်တော်ဆိုရင်ဒီအချိန်ကကျွန်တော်ကအမေရိကမှာရှိရမယ့်အချိန်ဖြစ်တယ်ဒါပေမဲ့ကျွန်တော်ဂျပန်ကနေပြီးတော့မှတဆင်ကျွန်တော်အမေရိကသွားဖို့လုပ်တယ်ဒါပေမဲ့ဂျပန်မှာရောက်တဲ့ခါမှာထူးဆန်းတယ်ကျွန်တော်ကအိပ်ပျော်တဲ့လူထဲမှာပါတယ်ကောင်းချနဲ့အိပ်ပျော်တယ်ကောင်းချနဲ့အိပ်ပျော်တယ်ဒါတော့ကျွန်တော်ကquality nap ကောင်းကောင်းရတယ်လူပေါ့ကျွန်တော်2နာရီ3နာရီအိပ်လဲကျွန်တော်အေးရိုးရတယ်ဆိုတော့ကျွန်တော်3နာရီရကျွန်တော်ပျောက်သွားတာလုံးဝပျောက်သွားတယ်ဒါပေမဲ့ပြန်အမေဒီဘန်ကောက်ဖွဲ့တယ်ဘလို့ဒီရောက်ပါမင်းမရဘဲနဲ့ရောက်လာတာဒီဖွဲ့တယ်2နာရီ3နာရီဆိုကျွန်တော်ကလုံးဝလမ်းသွားပြီလေ quality sleep ရတယ်ဒါပေမဲ့ထူးဆန်းဆန်းအိမ်ညတညလို့အိမ်မပြောဂျပန်မှာတညလို့အိမ်မပြောဟိုတယ်မှာဒါနဲ့ဆူတောင်းတယ်ချာရှင်လေကိုတော့ဘာကြောင့်လဲတခုခုဖျားရှင်ကတခုစကားပြောချင်ပြီဆိုရင်ကျွန်တော်ရဲ့ life ပေါ့နော်သူများနဲ့တူချင်မှတူအိမ်မပြောတော့ကျွန်တော်အိမ်ပြောတော့ဖျားစကားပြောချင်တယ်ဆိုတော့ဒါနဲ့ကျွန်တော်ဆုံးဖြတ်လိုက်တယ်ကျွန်တော်အဲ့ရနေစပြီးတော့ကျွန်တော်စစီစဉ်တော့ကျွန်တော်အိမ်မရဆိုကျွန်တော်ဖုန်းကိုင်ပြီးတော့ကျွန်တော်ကဆူတောင်းပြရတယ်ကျွန်တော်ကစတင်ပြီးတော့ဖုန်းကိုင်ပြီးတော့ကျွန်တော်အစီအစဉ်နဲ့စဆွဲတာပေါ့ဘာလုပ်မယ်ဆိုဖျားခင်ကြီးတော့ပဲအခုတော့ကျွန်တော်တို့မြန်မာပြည်ထဲမှာလိုအပ်တဲ့ဟာတွေအားလုံးစတင်ပြီးတော့ကျွန်တော်မဝင်ရသေးခင်တော့ဝင်ရရင်တော့ပို့ပြီးတော့မှကျွန်တော်အစီမံခန့်ခွဲနိုင်မှာဘာလို့ကိုမြင်မှကိုလောက်ရမှာတွေအများကြီးသိတယ်ဆိုတော့ကျွန်တော်ဝင်ဖို့ရန်အတွက်ပြင်ဆင်နေတယ်ဒါပေမဲ့ဝင်ခွင့်မရသေးဘူးပေါ့ဗျာဝင်ခွင့်မရသေးဘူးပေါ့ဖျက်ရှင်ပြင်ဆင်ပေးတော့ရမှာဒါပေမဲ့အခုကကျွန်တော်ကြည့်ပြီးလိုအပ်တဲ့ဟာတွေအားလုံးပေါ့ဒီမုံတိုင်းကလည်းလာမယ်တင်ကြတော့ပို့ပြီးတော့မှကျွန်တော်တို့ကတတိထားပြီးတော့တပူဆင့်ပေါ့ဗျာအဲ့လိုဖြစ်နေဆိုဘယ်လိုဆက်ပြီးတော့မှကူညီရမလဲဆိုတဲ့အပိုင်းနေကျွန်တော်လှုပ်ဆောင်တယ်ဆိုတော့ဘာပြောချင်တာလဲဆိုတော့ဖခင်ရဲ့အကြံစီနဲ့ကျွန်တော်တို့အကြံစီမတူဖခင်သခင်ကဒီအချိန်မှာပေါ့ဗျာမြန်မာပြည်ကတော့မျော်လင့်စရာမရှိတော့တဲ့အခြေအနေဖြစ်ပေမဲ့ကျွန်တော်ပြောချင်တယ်ဖခင်သခင်အကောင်းဆုံးလုပ်မဲ့အရာကိုကျွန်တော်မြင်တတ်ဖို့အရေးကြီးတယ်အဆိုးဆုံးတွေကအကောင်းဆုံးဖြစ်လာဖို့ဆိုတာကျွန်တော်ယုံကြည်တယ်ဗျာအာမင်ကျွန်တော်ယုံကြည်ကြရအောင်မြန်မာပြည်ရဲ့ဘေးဆိုးတွေအမျိုးမျိုးကနေမြန်မာပြည်လွတ်မြောက်ဖို့ရန်အတွက်ကကျွန်တော်တို့နံပါတ်1တော့ဆူတောင်းပေးရမယ်အကြီးကျယ်ဆူတောင်းရမယ်ပေါ်လို့မရအောင်ဘာလို့တခိုးဟာခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကသာလာတယ်တဲ့ဆိုတော့ဒီຢာကဘာလဲလို့ကြည့်တဲ့အခါမှာမာနကလှုပ်ချင်တိုင်းကိုခိုးဖို့တပ်ဖို့ဖြည့်ဆည်းဖို့အကြီးကျယ်သူကြံစီနေတာဒါပေမဲ့ကဲတင်တဲ့အရှင်ရှိတယ်ဒါတနေ့ရပေါ့တနေ့ရညဆိုရင်ကျွန်တော်လုံးဝအိမ်မပြောနဲ့ဖះဘာနှိုးစော်လဲဆိုတော့ကျွန်တော်လေကဲတင်တဲ့အရှင်ရှိတယ်ဆိုတာလေးကိုလေမပြောလို့မရတော့ဘူးကျွန်တော်ဒါနဲ့ကျွန်တော်မနေ့ကမအားတဲ့ကြားထဲကနေပြီးတော့ကျွန်တော်ရအောင်ဗီဒီယိုကလစ်လေးရိုက်တယ်ဝင်လို့မရတာ
မြန်မာပြည်ထဲဝင်လို့မရသေးဘူးဆိုတော့ကျွန်တော်ရတဲ့နီးနေပေါ့ဗျာမြန်မာပြည်ထဲကိုကျွန်တော် message တွေတော့ကျွန်တော်ရအောင်ပို့တယ်ဘုရားကိုခေါ်ကြည့်ပါခေါ်ကြည့်ပါဘာဆိုတကယ်ခေါ်ရင်တော့တကယ်ထူးတယ်ဗျာလေတကယ်အဲ့ဒါလေးရသွားရင်တော့တကယ်ကိုကောင်းကြီးဖြစ်ကြမယ်ဗျာကောင်းကြီးဖြစ်ကြမယ်တကယ်လေခေါ်ကြမှာပါဒီနေ့လဲကျွန်တော်အော်စားပေါ့ချိုးဆိုရင်ကျမတော့ခရိယန်တော့မဟုတ်ဘူးကျေးဇူးပါအကိုရေးလို့ပြောတဲ့အတာခရိယန်မဟုတ်ဘူးဆိုချင်းတည်းလေကျေးဇူးပါအကိုရေးယေရှုဖခင်နာမကိုခေါ်ကြည့်ပါမယ်ဆုတောင်းပြပါစေလားပါလားအဲ့လိုပေါ့နော်ဆိုတော့တကယ်ခေါ်ရင်တော့တကယ်တတ်တယ်ထူမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောခဲ့တယ်လို့ပဲပေါ့နော်တခါတလေမှာဝိညာဉ်ကောင်းဖို့လေကျွန်တော်တခါလေမှာကျွန်တော်တို့ရဲ့ life မှာအဆိုးတွေတော်တော်ကြုံရတယ်ဗျာကောင်းပေဤဝိညာဉ်ဖို့ဆိုတဲ့ချင်းကအလကားတော့ထွက်လာတာမဟုတ်ဘူးနော်အလကားထွက်လာတာမဟုတ်ကောင်းပေဤဝိညာဉ်ဖို့ဆိုတဲ့စကားဝိညာဉ်ကောင်းဖို့ရန်အတွက်တော့ဝိညာဉ်ကောင်းစားဖို့ဝိညာဉ်ကောင်းကြီးဖြစ်ဖို့ဘုရားကတခါလေးမှာဇာတိပိုင်းဆိုင်ရာအထဲမှာရှိတဲ့အရာတွေအလုံးလှုပ်ခါတာလဲဖြစ်ပါတယ်ဒါကြောင့်မြန်မာပြည်ကြီးတို့အထူးကောင်းကြီးပေးဆုတောင်းပေးတဲ့သူတွေဖြစ်ကြရအောင်လို့ကျွန်တော်ပြောချင်တယ်နှုတ်ဤဆောင်မခြင်းလက်ဤဆောင်မခြင်းပေါ့နော်ကျွန်တော်ဆိုအခုနေပြည်တော်စကိုင်းအခုဆိုကျွန်တော်အင်းဝါကိုထပ်ချက်မယ်အင်းဝါဘက်ကသူများတွေတိတ်မသွားဘူးလို့တင်ကြားတဲ့အခါမှာအင်းဝါဘောက်ထပ်ချက်မယ်မန္တလေး main အားလုံးတော့ main office အနေနဲ့တော့ကျွန်တော်တို့ကနေပြည်တော်နဲ့ပြင်ဦးလွင်မှာထားတယ်အခုတောက်လျှောက်ကျွန်တော်လုပ်ဖို့ရှိတယ် tank တွေအခုမိုးရွာလာပြီဆိုတော့ tank တွေကအရေးကြီးလာပြီဆိုတော့ tank တွေကိုရတဲ့လောက်ကျွန်တော်တို့ရွက်ဖြင်တဲတွေပေါ့ရတဲ့လောက်ကျွန်တော်တို့မှားတယ်မှားမယ်လဲအားလုံးတည့်တဲ့အတိုင်းပဲဒီချိန်ကလိုတလောက်မရဘူးဗျာလိုတလောက်မရဘူးဒါပေမဲ့ရတဲ့လောက်ကျွန်တော်လုပ်ပြီးတော့မှကျွန်တော်သွားနေတယ်ကျွန်တော်ဆူတောင်းပေးခြင်းအချိန်မြင့်တင်တယ်လို့တစ်ချိန်တည်းမှာလဲငါဘာလုပ်နိုင်မလဲငါဘယ်ဘက်ကနေပါဝင်နိုင်မလဲပါဝင်ကြဖို့ရန်အတွက်လဲကျွန်တော်အနေနဲ့တကယ်ကိုအားပေးခြင်းတယ်ဘာကြောင့်လဲဆိုတော့ဒီအချိန်ကကျွန်တော်အမြဲတမ်းမေးတဲ့မေးခွန်းတစ်ခုရှိတယ်အဲ့ဒါဘာမေးလဲဆိုတော့တစ်ခုဖြစ်လာရင်ဒီနေရာမှာခရစ်တော်သားဆိုရင်ဘယ်လိုဆုံးဖြတ်မလဲကျွန်တော်အမြဲတမ်းဖျားအောင်မေးတယ်မေးကိုကိုလည်းကိုပြန်ဆန်းစစ်တယ်ဒီနေရာမှာခရစ်တော်သားဆိုရင်ဘယ်လိုဆုံးဖြတ်မလဲခရစ်တော်သားဆိုဘယ်လိုဆုံးဖြတ်မလဲနော်ခရစ်တော်သားဆိုရင် तू ဘယ်လိုလှုပ်ဆောင်သွားမလဲဆာငတ်နေတဲ့သူတွေကိုကြွေးတယ်မျက်ရည်ကျနေတဲ့သူတွေကိုမျက်ရည်တုပ်ပေးတယ်ဖေးမတယ်မာစားတယ်ဒါကြောင့်ကျွန်တော်တို့ခရစ်တော်ရဲ့နှလုံးသားကိုတကယ်ရပြီးတော့မှလှုပ်ဆောင်တဲ့သူတွေဖြစ်ပါစေလို့ကျွန်တော်အနေနဲ့ပြောပြရှင်တယ်အာမင်ခဏနှုတ်ဘတ်တော်ဆုတောင်းကြရအောင်ဖျားရှင်ကိုရောကိုယေရှုတင်တဲ့ကောင်းမြတ်တော်မူသောဖျားကိနာတော်ဆင်မြတ်တည်သောကြောင့်ဂုဏ်ယေရှုတော်ကိုချီးမွမ်းတယ်ယနေ့ဒီကိုရောစီရင်သောနေ့ဖြစ်လို့ယေရှုတင်တယ်တန်ရှင်တော်ဝိညာဉ်တော်ဖျားဦးဆောင်တော်မူပါဝိညာဉ်တော်ရဲ့လမ်းပြခြင်းကိုခံရပြီးယနေ့ကိုရောစီမလာတဲ့ message ကိုအရောက်စီတိုင်းရရှိပါစေအရောက်စီရဲ့ဝိညာဉ်ထဲမှာအားပြည့်ပါစေဝိညာဉ်ကိုအားဖြည့်ပြီးနာမတော်ဖို့လုံငါတရားလမ်းတော်ထဲမှာသွေးဆောင်နေသောဝိညာဉ်တော်ကိုဒီချိန်ဒီနိုင်မှာနေရပေးပါတယ်လွတ်လပ်စွာလှုပ်ရှားပါမိကြောင်းသခင်ရှုနာမနဲ့ဆုတောင်းပါတယ်ဖခင်အာမင်ဖခင်ကကျွန်တော်တို့ရဲ့အသက်တာကိုခေရင်ဆိုးရုပ်ရာကာလမှာအထူးမဆားတဲ့ဖခင်ဖြစ်တယ်အာမင်မဆားတဲ့ဖခင်ဖြစ်တယ်
ကျွန်တော်တို့ကယူပါယုံကြီးကြီးထားတတ်ဖို့အများကြီးကြီးတယ်ဒါကြောင့်ကျွန်တော်အားပေးခြင်းနဲ့ယူပါယုံရှိတဲ့သူတစ်ယောက်ကိုဘယ်အရာကမှဘယ်ဘေးဆိုးကမှတတ်လို့မရဘူးဒါကြောင့်ကျွန်တော်ညီကိုမောင်မအရောက်စီတိုင်းကိုကျွန်တော်အားပေးခြင်းတဲ့အရာက my people perish lack of knowledge my people perish lack of knowledge ဆိုတာကငါလူတွေဟာပညာနည်းလို့ဆုံးရှုံးတယ်ဆိုတဲ့အပိုင်းပြောသလို where there is no vision the people perish လို့လည်းထပ်ပြောပြန်တယ် where there is no vision the people perish ဒါဆိုရင်ယူပါယုံရှိတဲ့သူတစ်ယောက်ဖခင်ရဲ့ဗျာဒိတ်ရှိတဲ့သူတစ်ယောက်ကိုဖခင်ကလုံးဝထိခွင့်မပေးဘဲနဲ့ဖခင်ရဲ့လက်တော်ကကွယ်ကာထားတယ်ဒီအချိန်ဒီကာလမှာသင်ပတ်စံရှိတာထက်သင်ယူပါယုံရှိဖို့အင်မတန်မှအရေးကြီးတယ်သင်ကိုလုံခြုံစေတာပါလဲဆိုတော့ဖခင်ရဲ့အကြံအစီတော်ထဲမှာသင်ရှိပြီးဖခင်အကြံအစီတော်ပြည့်စုံတဲ့ကန္ဓာမှာသင်ကပါဝင်နေတယ်ဆိုရင်သင်ကိုဘယ်အရာဘယ်ဘေးဆိုးကမှတတ်လို့မရဘူးဥမာပြယောသတ်ကိုတတ်ချင်တယ်တတ်လို့ရလို့လားမရဘူးလေယောသတ်ကိုတတ်ချင်တာပဲဒါပေမဲ့ဖခင်ကအမျိုးမျိုးသောနည်းနဲ့ဒါစနစ်တကျသူ့အကိုတွေကတတ်ဖို့စီစဉ်ထားပြီးသားဖြစ်တော်ညာလဲပဲယောသတ်ကဖယားသခင်သူ့ပေါ်မှာထားတဲ့အကြံအစီကိုယောသတ်သိတယ်မသိရင်တော့ပြဿနာရှိတယ်ဥမာဆိုပါစို့သူ့အကိုတွေကသူ့ကိုရေမရှိတဲ့ကျွန်းထဲကိုချလိုက်တဲ့အချိန်မှာသူကသိနေတဲ့အရာတစ်ခုကဒါငါရဲ့ final destination မဟုတ်ဘူးဆိုတာသူသိတယ်ဒါကငါရဲ့လမ်းဆုံးမဟုတ်ဘူးဆိုတာကို तू သိတယ်တကယ်လို့သင်မှာဖျားထားတဲ့အကြံစီကိုသင်မသိဘူးဆိုရင်အဲ့ဒီမှာပဲသင်စိတ်တက်ကြစိတ်ပြတ်သွားနိုင်တယ်စိတ်တက်ကြစိတ်ပြတ်ပြီးတော့မှငါဘွားဘာဖြစ်လို့ငါအကောင်းဆုံးလဲနေခဲ့တာနဲ့အကောင်းဆုံးလဲအသက်ရှင်တာနဲ့ဘာဖြစ်လို့ငါကဒီလိုဖြစ်ရတာလဲဘာငါကြမှာဘာဖြစ်လို့ဒီလိုဒုက္ခတွေရင်ဆိုင်ရတာလဲငါကြမှာဘာဖြစ်လို့အကိုတွေအမုန်းခံရတာလဲငါကြမှာဆိုတော့မှဖြစ်သွားလိမ့်မယ်ဒါပေမဲ့ तू တိတဲ့အရာတကွသူ့ကိုအကိုတွေကဟိုကြောက်တဲ့ပြစ်ချလိုက်တဲ့အချိန်မှပင်လင်ကျွင်းနဲ့ပြစ်ချလိုက်တဲ့အချိန်မှပင်လင် तू ဘာတိလဲဆိုတော့ငါ့ကိုဖျားသခင်ပြင်ဆင်ထားတဲ့နေနမိတ်ဟာဒါမဟုတ်ဘူးငါရဲ့ဖျားပြင်ဆင်ထားတယ်ငါ့ကိုဖျားပေးထားတဲ့အိမ်မက်ကဒါမဟုတ်ဘူးငါရဲ့လမ်းဆုံးကဒါမဟုတ်ဘူးဒီအတွက်ကြောင့်ငါမျှော်လင့်စရာရှိတယ်လူတစ်ယောက်ကမျှော်လင့်စရာမရှိတော့ဘူးဆိုရင်သူ့ရဲ့ဘဝကအသက်ရှင်ရတဲ့တေဝါပဲဒါမဲ့လူတစ်ယောက်ကဘာမှမျောလင့်စရာမရှိတော့တဲ့အခြေအနေထဲမှာရှိနေပါစေသူ့အထဲမှာမျောလင့်ခြင်းရှိနေရင်အဲ့ဒီသူကအမြဲတမ်းလာမဲ့အနာဂတ်အတွက်ကြီးမားသောအရှိန်ဟုန်နဲ့လှုပ်ဖို့ရန်အတွက်ပြင်ဆင်တဲ့သူဖြစ်နေတယ်ဆိုကျွန်တော်ညီကိုမောင်မတွေဘာပြောပြချင်လဲဆိုလာမဲ့အနာဂတ်မှာဥမာဆိုပါစို့ဗျာဖျားသခင်ကကြီးသောအမှုကိုပြုတော့မယ်ဆိုရင်ဖယားကတင့်အပေါ်မှာဆိုပါစို့ဖယားကကြီးသောအမှုတစ်ခုကိုပြုတော့မယ်ဆိုရင်ဘာဖြစ်တယ်လဲဆိုရင်မာနကအဲ့ဒီအရာကိုဖျက်ဆီးဖို့အမြဲတမ်းကြံစီတယ်သူ့လောက်ကခိုးမယ်တတ်မယ်ဖျက်ဆီးမယ်ခါလီမှာတင်ထင်လိုက်မယ်ငါကြမှာဘာဖြစ်လို့ဒီလိုမျိုးဒုက္ခတွေရင်ဆိုင်ရတာလဲလို့တင်မေးရင်ကျွန်တော်ပြောပြတင်ကသူများနဲ့မတူတဲ့လူဖြစ်နေလို့ပေါ့ဥမာပြီးတော့မှလေတင်ကသူများရဲ့တိုက်ခိုက်မှုများစွာခံရတဲ့သူဆိုရင်ဘာကြောင့်လဲလို့ကြည့်တဲ့အခါမှာသူများနဲ့မတူတဲ့အတွေးခေါ်ရှိနေလို့လေဥမာအကိုတွေတွေးတဲ့ပုံစံနဲ့ယောသတ်တွေးတဲ့ပုံစံနဲ့တူမှမတူတာဆိုတော့ तू ကရေးလိုက်ငားလိုက်နေလို့မရဘူး
ယောသကရေလိုက်ငါးလိုက်နေလိုက်တယ်ဆိုရင်သူ့ကိုယ်နဲ့ तू ကပနာတဲ့တော့ဘာမှပြဿနာဖြစ်เสียမရှိဘူးဒါပေမဲ့ရည်ရွယ်ချက်ရှိတဲ့လူပန်းနိုင်ရှိတဲ့လူတယောက်ကသူများတွေးတဲ့ပုံနဲ့ तू တွေးတဲ့ပုံမတူဘူးမတူလူရဲ့အောင်မြင်မှုကဘာနဲ့သွားတယ်လဲဆိုတော့တွေးခေါ်ပုံနဲ့အများကြီးဆိုင်တယ်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်မအရောက်စီတိုင်းကိုကျွန်တော်ကဘာပြောချင်လဲဆိုလာမယ့်အနာဂတ်မှာဘယ်အချိန်မှာဘာဖြစ်မလဲကျွန်တော်တို့မသိဘူးဒါပေမဲ့ကျင်းသေးတာတစ်ခုတော့ရှိတယ်ဖယားအကြံအစီတော်ရှိတယ်ဆိုတာသိထားတဲ့လူအဲ့ဒီအကြံအစီတော်ကို focus လုပ်နေတဲ့သူတယောက်ကိုတော့အဲ့ဒီအကြံအစီတော်ကြီးမဖြစ်ပေါ်လာမချင်းမဖြစ်မချင်းသူ့ကိုဘယ်သူမှထိလို့မရအောင်ဖယားရဲ့လက်တော်ကွဲကားထားတယ်အဲ့ဒါတော့ကျွန်တော်လုံးဝအာမခံရဲတယ်ဒါပေမဲ့အရေးကြီးတာကအဲ့ဒီလူတွေပြဿနာရှိလားဆိုရှိတယ်ခင်ဗျာစိန်ခေါ်မှုတွေရှိလားရှိတယ်ခင်ဗျာအခက်ခဲတွေရှိလားရှိနိုင်ပါတယ်ခင်ဗျာဒါပေမဲ့ तू ကအဲ့ဒီအခက်ခဲအပေါ်မှာဒါငါရဲ့လမ်းဆုံးမဟုတ်ဘူးဆိုတာ तू ကောင်းကောင်းသိနေတယ်ငါရဲ့လမ်းဆုံးမဟုတ်ဘူးဆိုတာကို तू ဘာလို့သိလဲဆိုတော့ तू ကဗျာဒိတ်ရှိထားလို့ဗျာဒိတ်ဆိုတာကဘာလဲလို့ပြောလာတဲ့အခါမှာဖယားသခင်ကသူ့အပေါ်မှာထားတဲ့အကြံစီကိုတိသွားခြင်းရပြလိုက်တော့ပဲโอเคတင်အားဖြင့်တင်လူမျိုးကောင်းကြီးဖြစ်မယ်ဆိုရဲယူပါယုံတင်တကယ်ရထားရင်အဲ့ဒီဟာကြီးမဖြစ်မချင်းတင်ဘယ်သူမှထိလို့မရအောင်ဒါမဲ့လည်းပဲတင်းရဲ့ focus ကလည်းပဲဘယ်မှာရှိရလဲဆိုတော့အဲ့ဒီမှာပဲရှိရတယ်။ဥပမာယောသတ်ကိုသူ့ကိုယ်တွေကဖမ်းလိုက်တယ်ပြီးတဲ့အခါမှာသူ့ကိုယ်တွေကသူ့ကိုကျင်းနဲ့ထည့်လိုက်တယ်။ကျင်းနဲ့ထည့်လိုက်ပေမဲ့အဲ့ဒီကျင်းနဲ့ပြန်ဆွဲနှုတ်တာဘာတူလဲ။ယူဒာသူ့ကိုယ်နာမည်ယူဒာအတိတ်ပဲကဘာလဲဆိုတော့သူကျင်းထဲမှာဘာလုပ်နေလဲဆိုတာကိုဖော်ပြလိုက်တာဖြစ်တယ်။ယူဒာဆိုတဲ့အတိတ်ပဲကချီးမွမ်းခြင်းဆိုသူ့ဆွဲထုတ်တာပါလဲသူ့ချီးမွမ်းခြင်းအခက်ခဲပြဿနာကြုံတွေ့လာတဲ့အခါမှာငါရဲ့ final destination ဒါမဟုတ်တဲ့အတွက်ကြောင့် no ငါ့ကိုဖျားရှင်အကောင်းဆုံးပြင်ဆင်ထားတယ်ဒီထက်ကပြန်ဆွဲထုတ်အောင်မယ်ငါ့ကိုဖျားရှင်ဘယ်တော့မှဒီနေရာနဲ့လမ်းမဆုံးစေတဲ့ဖျားရှင်ဖြစ်တယ်အကောင်းဆုံးကိုပြင်ဆင်ထားတဲ့ဖျားရှင်ဖြစ်တဲ့အတွက်ကြောင့်နာမတော်ဘုန်းကြီးပါစေသူ့ကျွင်းထဲနဲ့ပြန်ဆွဲထုတ်တဲ့လူရဲ့နာမည်ကယူဒာချီးမွမ်းခြင်းကသူ့ကိုအပြင်ကိုပြန်ထွက်လာစေတယ်လုံးဝတင်လွတ်မြောက်ရလမ်းမရှိတော့ဘူးဆိုရင်လုံးဝလှုပ်ဝက်ချက်တစ်ခုကတော့လှုပ်ဝက်တဲ့ခီးတစ်ခုပေါ့ဗျာလားတကယ်ကိုအဓိကကြတဲ့တော့ချက်ကဘာလဲလို့ပြောလာရင်တော့ချီးမွမ်းခြင်းဘာကိုချီးမွမ်းရတာလဲကျွန်တော်ကျွင်းထဲရောက်နေတဲ့အတွက်ကြောင့်ချီးမွမ်းပါတယ် no give thanks for all circumstances လို့မပြောဘူး give thanks in all circumstances အရာရာအတွက်ကျေးဇူးတော်ချီးမွမ်းလို့မပြောဘူးအရာရာ၌ကျေးဇူးတော်ချီးမွမ်းအဲ့ဒီအထဲမှာရှိနေပေမဲ့လေမင်းဒီနေရာမှာပဲလမ်းဆုံးမှာမဟုတ်ဘူးဆိုတော့သိတဲ့စိတ်နဲ့ချီးမွမ်းခိုင်းနေတာကျွန်တော်ကယောဂဖြစ်တဲ့အတွက်ကြောင့်ချီးမွမ်းပါတယ်မဟုတ်ဘူးအဲ့ဒါချီးမွမ်းတာမဟုတ်ဘူးအဲ့ဒါရွဲ့နေတာအဲ့ဒါဖျားကိုသွားရွဲ့တာရပါတယ်ဆိုတဲ့ပုံစံမျိုးလုပ်နေတာမဟုတ်ဘူးချီးမွမ်းတယ်ဆိုတာမဟုတ်ဒီအထဲမှာရှိနေစေပင်လျင်တည်တဲ့အရာတစ်ခုကဘုရားရှင်ငါတော့အကောင်းဆုံးပြင်ဆင်ထားတယ်ဟာလေလုယာလူတွေကငါ့ကိုအမျိုးစုံဆွဲချဖို့ကြံစီတော်ညာလဲဘုရားသခင်ကငါ့ကိုအမြဲတမ်းဆွဲတင်ဖို့ပြင်ဆင်တဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်မိခါဘာပြောလဲဆိုတော့ငါမူကားထရာဘုရားကိုမျှော်လင့်မယ်။ငါ့ကိုကယ်တင်တော်မူသောဘုရားကိုငါခိုလုံမယ်။ဘုရားသခင်ငါရဲ့စကားကိုနားထောင်တော်မူမယ်။အချင်းရန်သူငါ့ဘုံမှာဝါကြွားဝမ်းမြောက်ခြင်းမရှိနဲ့။ तू ပြောတဲ့စကားပါဆိုစာရန်ကမင်းတို့တော့ငါအပြတ်ဖြည့်ဆည်းပလိုက်မယ်။ဘာလို့ဆိုတ
တင်းတယောက်တည်းအတွက်တင့်ကိုဖျားသခင်ရွေးချယ်ထားတာမဟုတ်ဘူးတင်းအပြင်လူပေါင်းမြောက်များစွာကောင်းကြီးခံစားဖို့ရွေးချယ်ထားတာဖြစ်တယ်အာမင်ဘာကြီးကျွန်တော်ပြောပြမယ်ယူပါယုံလို့ပြောလာရင်ယူပါယုံဆိုတာတင့်တော့မဟုတ်ယူပါယုံဆိုတာကအများသောသူတွေအတွက်တင့်ကိုဖျားယူပါယုံပေးတာဥမာယူပါယုံတနည်းအားဖြင့်အင်္ဂလိပ်ဆို vision ပေါ့ဗျာvision ဆိုတာက for others ambition ဆိုတာက for you vision နဲ့ ambition ကမတူဘူးငါအောင်မြင်ရမယ်ငါတိုးတက်ရမယ်ငါကြွယ်ဝရမယ်ငါအဖြစ်ဖရားဘုန်းတော်ထင်ရှားမယ်အဲ့ဒါတွေအားလုံး ambition vision ဆိုတာကြတော့အဲ့ဒီ ambition ကလည်းအရေးကြီးတယ်လူတစ်ယောက်ရဲ့အောင်မြင်မှုက ambition ကအရေးကြီးတယ်ဒါပေမဲ့ vision ကြတော့ဖရားသခင်ကမြောက်များစွာသောသူတွေကောင်းကြီးဖြစ်ဖို့ဥပမာကျွန်တော်ဆိုရင်1996ခုနှစ်မှာကျွန်တော်အစာရှောင်တယ်21ရက်အစာရှောင်မိတယ်အရာလည်းအထင်မကြီးနဲ့လှုပ်ရှားမရှိလို့အစာရှောင်တယ်1996ခုနှစ်မှာကိုကအလုံးမရှိတာအလုံးမရှိတော့အိမ်ထဲမှာဟိုအမေအိမ်မှာနေတော့အမေကျွေးတာပဲထိုင်စားတော့တခါရှက်လာတော့ဗျာဟိုဖီးငုတ်လာတော့ဆိုတော့ထိုင်းနိုင်ငံရဲ့တဘာဝပေါ့ဆိုတော့အမေရှိလို့လည်းကျေးဇူးတော်ပါဒါမဲ့ဟိုစိတ်ညစ်လာတယ်ဗျာပြီးတော့မှဟိုကျွန်တော်လည်းအလုတ်ကျန်းနေလုံနိုင်ဖို့လည်းကျွန်တော်မှလည်းအားလည်းမရှိပါဘူးဟိုဆူတောင်းတယ်ဒါနဲ့21အစာရှောင်ဖြစ်တယ်ပေါ့ဗျာပြောမယ်ဆိုတော့ဟိုအရန်စာရှောင်နေထင်တော့မှဆိုလို့အရန်နေတည်ရမလားကြည့်ကြမဟုတ်ပါအဲ့လိုမဟုတ်ဆူတောင်းဖြစ်သွားတယ်ဒါလည်းပဲလုံနိုင်နေဆိုတော့လေဖះကြီးဆိုကြောင့်ဖះမပါလိုက်ခင်ဗျ2ရက်3ရက်တောင်ရှောင်ဖို့မလွယ်ဘူးပြောချင်တာအစာရှောင်နေဆိုတာအဲ့လိုမျိုးဟိုမနက်ထလာအစာရှောင်ညတော့ပြန်ဆွဲအဲ့လိုမဟုတ်ဘူးကျွန်တော်တို့အဲ့ဒါအစာရှောင်တယ်လို့မတတ်မှတ်ဘူးအစာရှောင်နေဆိုတော့လုံးဝရှောင်တဲ့လူရှိပါတယ်ပြန်တာမရှိဘူးမနက်ကနေညပြန်ဆွဲပေါ့ပြီးတော့မနက်9နိုင်နေပြန်မဆိုင်မှာ10နိုင်မှာအပီဆွဲတဲ့ဖွဲ့ရှိတယ်အားကြတော့အစာရှောင်တာမဟုတ်တယ်လို့ပဲခံစားရတာပေါ့ဆိုတော့ကျွန်တော်တော့ဟိုအဲ့လိုမဟုတ်အပြက်ပေါ့နော်ဟိုဖះနဲ့ကွာငါဘာမှမျောလင့်စရာမရှိတော့ဆိုငါဖះပဲမျောလင့်မယ်ပေါ့တည်မှာတိတ်ဖះကိုချစ်လုံးလို့တော့မဟုတ်ပါဘူးအဲ့တော့ဟိုမျောလင့်စရာမရှိတဲ့အခါမှာဖះကိုပဲမျောလင့်ရမယ်ဆိုတဲ့စိတ်ကြီးနဲ့ဘာလဲအကြံကုန်ဂလုံးစားချက်ဆိုသလိုပေါ့ကွာလုံးဝမရှိတဲ့ဆိုရေးတဲ့ဆူတောင်းရတာပေါ့ဘာလို့ကိုယ့်ရဲ့အရေးချင်းတွေကလည်းရှိတာကောဆန့်မရှိတာဟောကောဆန့်ဆိုတာသိရမလားဟိုပြီးလက်မြေဖြော်တဲ့အလုပ်ပေါ့ဒီလိုအလုပ်လောက်ပဲရှိတယ်ဆိုတော့မဖြစ်နိုင်ဘူးပေါ့ဆူတောင်းရတယ်ဖះအောင်အားကိုးရကြီးတော့ကြောင့်အမေရှိလို့တော်သေးတာပေါ့အမေကကြွေးထားလို့မဟုတ်ရင်အဲ့ဒါဒုက္ခရောက်မယ်ဆူတောင်းနေတဲ့21ရက်ပေါ့နော်ဆူတောင်းချိန်မှာ19ရက်မြောက်နေ့မှာဘုရားသခင်ကအရာရှင်းလင်းတဲ့ယူပါယုံတစ်ခုဘုရားပေးတယ်အဲ့ဒါတော့ဒီနေ့ကျွန်တော်လုပ်နေတဲ့အရာတွေပေါ့ပေးတယ်ကျွန်တော်ဖြစ်လာမယ့်အရာတွေပြတာပေါ့ဗျာဘုရားပြတော့ကျွန်တော်သိလိုက်ပြီအဲ့ဒါပြီးလဲပြီးရောကျွန်တော်ရဲ့ lifestyle ကတဖြည်းဖြည်းနဲ့ပြောင်းလာတာတကယ်တော့သူပဲဆွဲခေါ်တာဒါပေမဲ့အရန်ရှင်းတယ်အစာရှောင်ဆူတောင်းတဲ့ကောင်းကြီးတစ်ခုကဘာရှိလဲလို့ပြောလာရင်တော့ရှင်းနေတာပေါ့ဗျာရှင်းသွားတော့ရှင်းလင်းဖခင်ရဲ့အကြံစီတော့နားလည်သွားတာပေါ့ဒါပါပဲအစာရှောင်တော့ကောင်းတယ်အစာရှောင်လို့ပြောခင်ရှိမြောက်တယ်မဟုတ်ပါဘူးအစာရှောင်ခြင်းအဖြစ်တော့ကိုယ့်အပေါ်မှာဖျားထားတဲ့အကြံစီတော်ကိုတည်သွားတယ်အဲ့လိုတည်ချင်လို့လဲအစာရှောင်တာဟုတ်အစာရှောင်လို့ဖျားကောင်းကြီးပေးတာမဟုတ်ပါဘူးเนาะဒါပေမဲ့အစာရှောင်တဲ့အပေါ်မှာရတဲ့ရလက်တစ်ခုကတော့ဘာလဲဆိုတော့ကိုယ့်ရဲ့လမ်းကိုရှင်းလင်းတည်သွားတယ်ကိုလှုပ်ရမယ့်အရာကိုရှင်းလင်းတည်သွားတော့ကိုပြေးရမယ့်ပြေးလောင်တည်သွားတာပေါ့ဗျာအဲ့ချန်ဆောက်တော့ဖျားရှင်ကျွန်တော်မဆတယ်ဆိုတော့ယူပါယုံရှိလာတဲ့လူတစ်ယောက်မှာအတိုက်ခိုက်ရှိလာဆိုအယမ်းရှိတယ်
စိန်ခေါ်မှုရှိလားအယမ်းရှိတယ်သူများနဲ့မတူအောင်ကိုရှိတယ်အဲ့ဒါလည်းဂျေဇုတော်တင်းကိုအယမ်းတိုက်ခိုက်တာများလာပြီဆိုတင်းတီးလိုက်တော့အဲ့ဒါတင်းကကြီးတော်မှုကိုပြုရမယ်သူဖြစ်တယ်အလကားနဲ့အလကားဟိုပြောစရာမရှိကြမ်းဖန်အပြောခံနေရပြီဆိုရင်ပေါ့အဲ့ဒီမှာဖျားထားတဲ့ကြံစီအကြီးရှိနေပြီဘာဖြစ်လို့ဆိုလူတွေနဲ့မတူတဲ့အကြံစီအကြီးတစ်ခုတော့ရှိတယ်ဆိုယောသရဲ့အသက်တောင်ကြီးတဲ့အခါမှာယောသရဲ့ life level ဒီတိုင်းပဲယောသကိုသူ့ကိုယ်တွေလုံးဝမကြိုက်ဘူးဘာလို့မကြိုက်လဲဆိုတော့ तू တွေးတာမတူလို့တွေးတာမတူတော့ပြောတာလည်းမတူဘူးပြောတာကြီးကျယ်တယ်လို့ဖြစ်နေရောဖြစ်တော့ဒီကြီးကျယ်တဲ့စကားပြောရင်လူတွေကမကြိုက်ဘူးဒါပေမဲ့ဖះကြီးကြီးကျယ်ကျယ်ပြောခိုင်းတဲ့ဖះဖြစ်နေပြန်မဟုတ်တကယ်ဒါပေမဲ့အဲ့လိုကြီးကျယ်ကျယ်ပြောရင်လူတွေကမကြိုက်ဘူးမကြိုက်တော့မပြောရဘူးမပြောရတဲ့လူကမရဘူးသိမရသေးဒီဖွဲ့တွေပြန်ပြောမယ်ဟေဘရဲအခန်းကြီး73ငယ်6ဒီလူတွေစံစာပါမှာရတယ်ဒီတိုင်းပြောလို့မရအောင်ဒါနှုတ်ကပတ်တော်နဲ့သွားတဲ့အဖွဲ့တွေဆိုတော့ထို့ကြောင့်ထရာဖျားသည်ငါ့ကိုမဇတော်မူသည်ဖြစ်ဆိုတော့ဟယ်လိုဖယားကတင့်ကိုမဇတယ်သူတင့်ကိုဘယ်သူမှမဇတာမဟုတ်ဘယ်သူမဇလဲဖယားကမဇတဲ့အတွက်ကြောင့်တဲ့လူဟာတင်၌ဟလာပြုနိုင်သမျှကိုတင်မကြောက်ဘူးတင်တို့ကရဲရင်သောစိတ်နဲ့ပြောဆိုတော့အခွင့်ကိုဖယားပေးထားတယ်ဟိုလူပြောမှကြောက်လို့ဒီလူပြောမှကြောက်လို့တင်ဘာမှမပြောရဲတဲ့ထဲမှာတင်မပါစေနဲ့တဲ့တင်ကိုမဆမှာဖျားဖြစ်တဲ့အတွက်ကြောင့်တင်ရဲပြောရဲရမယ်တဲ့ဒါပေမဲ့တင်မပြောရဲဘူးလေဘာလို့မပြောရဲဘူးဆိုတော့တင်ကသူများပြောခါမှကြောက်လို့တကယ်တော့တင်ပြောရဲရမယ်ဘာကြောင့်ဆိုရဲရင်တော့စိတ်နဲ့ပြောဆိုရတဲ့အခွင့်ကိုဘုရားကပေးထားပြီးသားဖြစ်နေလို့ဥမာဗျာရဲရင်တော့စိတ်နဲ့ပြောတဲ့လူရဲ့မင်္ဂလာဘယ်လောက်ကြီးလဲဆိုရင်မာကုခန်းကြီး9အငယ်25ကိုချက်ကြည့်အောင်ရဲရင်တော့စိတ်နဲ့ပြောဆိုတဲ့သူဒါကြောင့်တင့်မှာယူပါယုံရှိထိုင်တဲ့ရဲပြောရဲတဲ့ဘသူဘာပြောပြဿနာမရှိဘူးတင်ပြောတဲ့အတိုင်းတင်ဖြစ်ရတဲ့အခွင့်ဘုရားရှင်ပြင်ဆင်ပေးလိမ့်မယ်အာမင်ထိုခါ12နှစ်ပတ်လုံးသွေးသွန်နာဆွဲတဲ့မိန်းမတယောက်ရှိတယ်သွေးသွန်နာဆွဲတဲ့မိန်းမဒီအဲ့ဒီသွေးသွန်နာဆွဲတာတစ်နှစ်နှစ်နှစ်ဆိုရင်တော့တော်တော်ဒုက္ခရောက်နေပြီအခု12နှစ်လုံးဆွဲတဲ့မိန်းမပြီးတော့မှဘာဖြစ်လဲတဲ့ကြည့်ပါဦးညာသောစေတမားတို့လက်၌အလွန်ခံရပြီဥစ္စာရှိသမျှကုန်တော်လဲသူကမရသည်တာမကအနာတိုးသောမိန်းမတယောက်ဆိုမတတ်တာတဲ့ပြင်အနာတိုးတဲ့မိန်းမတယောက်ပြောချင်တာသူ့အတွက်မျှော်လင့်စရာတကယ်ကိုမရှိတော့ဒီအကြောင်းအရာတွေကိုနှုတ်ကပတ်တော်မှာအလကားထည့်ထားပေးတာမဟုတ်သင်အကျိုးအတွက်ထည့်ထားပေးတာသင်ရဲ့ life မှာလည်းပဲမျှော်လင့်စရာမရှိတော့ဘူးဆိုဒီမိန်းမလို့မျှော်လင့်စရာမရှိတော့ရင်လေဒီမိန်းမကဲ့သို့ယုံရင်မျှော်လင့်လို့ရသေးတယ်ဆိုတာကိုဘုရားကပြချင်တာဒီကြောင့်ဒီအကြောင်းအရာတွေရေးထားပေးတာဥစ္စာရှိသမျှကုန်လည်းပြဿနာမရှိဘူးဆရာဝန်နဲ့လက်လျှော့လည်းပြဿနာမရှိဘူးယောဂတိုးနေသူတယောက်ဖြစ်လည်းပြဿနာမရှိဘူးတဲ့ဆက်သွားယေရှု၏တည်င်းကိုကြားသည်ရှိတော့ယေရှုတည်င်းပြောချင်တာကယေရှုရှိတယ်ဆိုတာသင်သိဖို့လိုတယ်ယေရှုကမနေ့ရက်နေ့နောက်ကာလမပြောင်းလဲတဲ့ဖခင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်မနေ့ကကျွန်တော်ဟိုဗီဒီယိုကလစ်လေးကျွန်တော်တင်တယ်လို့ပေါ့ခေါ်ရင်တကယ်ထူးတဲ့ဖခင်ခေါ်ကြပါတပီလုံးကိုကျွန်တော်မကယ်တင်နိုင်ပါဘူးကျွန်တော်လည်းလူတစုလောက်ပဲရှိတယ်ဟလာနိုင်တဲ့လောက်ပဲကျွန်တော်လည်းဝယ်နိုင်တဲ့လောက်ပဲပေါ့ပြောချင်တာကကျွန်တော်ပတ်စံရှိတိုင်းနဲ့အခုကပစ္စည်းရှိတာမဟုတ်တဲ့ကာလဖြစ်နေတဲ့အခါမှာရှိတဲ့လောက်ကိုအကုန်ဝယ်ဟေးဘယ်လောက်ရလဲဝယ်တာဘယ်လောက်ရလဲဝယ်ဘယ်လောက်ရလဲဝယ်အကုန်တင်ထဲသွားအဲ့လိုမျိုးလုပ်နေတဲ့အချိန်ကာလဒါလောက်ပဲရတော့တယ်လူဝယ်နေကြပြီဒါမျိုးတွေမှစဖြစ်နေချိန်ကာလမှာအိုပြောချင်တာမျောလင့်စရာဆိုတာမရှိတော့ဟိုမှာတလောက်လုံးနေပြီဒါဆိုအဲ့လိုအပ်တဲ့ဥမာမွေဈေးပေါ့ဗျာမွေဈေးဆိုရင်မွေဈေးဆိုရင်ဝမ်းမြောက်ဝဲအတုပေါ်လာပြန်ဟာဒုက္ခပဲတကယ်ဒုက္ခသူများရောက်နေတဲ့အချိန်မှာဘာဖြစ်လဲအတုပါထထုတ်လိုက်သေးတယ်အော်နားလေရတော်တော်ခတ်တာပဲဘယ်လိုနားလေရမှလည်းမသိတော့โอเคထားလိုက်အခုကလည်းတေးနေပုတ်စောနေဆိုဒါဆိုဟလာပိုးသက်ဆေးတွေဖျားမဟုတ်ရင်ယောဂပြန်တော့မယ်အခုကယောဂပြတ်နေပြီဒီတေတဲ့သူတွေကြောင့်ဖြစ်တဲ့ယောဂခန္ဓာကိုယ်ထဲမှာအနီစက်တွေစဖြစ်အဲ့ဒါကဟိုဒါအောင်ဆရာပြောတာအရင်ဆုံးဒီလူတွေလူအဲ့လိုပေါ့နော်အလောင်းတွေရှိတဲ့နေရာတွေမှာအရင်ဆုံးပိုးသက်ဆေးကိုဖြန်းချမဖြန်းမှုဆိုအဲ့ဒီထက်နဲ့ပြန်ပြီးတော့လာတဲ့ယောဂနဲ့ပြန်ပြီးတော့ဖြစ်တဲ့သူကပိုများတယ်9/11တုန်းကဒါဒီအတွက်ကြောင့်အဲ့ဒါမဖြစ်စေနဲ့ဆိုတော့မှကျွန်တော်ဆရာမိုးသက်ဆွေကိုခေါ်ချက်ချင်းသွားဒီ
ပိုးသက်ဆေးဘူးတွေဝဲပိုးသက်ဆေးအရေးတွေဖြန်းချအင်းဝမှာအများဆုံးအင်းဝတော့အများကြီးချက်ချင်းပို့2ရက်ဒီဖြစ်ပြီး2ရက်3ရက်ကြာမှာပဲကျွန်တော်ချက်ချင်းတော့ဒါတွေချက်ချင်းဖြန်းမရတော့ဖြန်းချဒါတော့မှကယ်ဆယ်ရေးအဖွဲ့တွေထဲမှာတော့မှဒီယောဂစဖြစ်နေပြီဆိုတဲ့သတင်းကပြန်ကြားပြန်တယ်ဆိုတော့ဘယ်လောက်ထိများမသိတဲ့ကျွန်တော်တို့မသိတာဘယ်လောက်ထိဆက်ပြီးတော့ခံနေရမလဲဘယ်သူတွေခံနေရမလဲကျွန်တော်မသိဘူးလာမိတဲ့လောက်ရေးလဲကျွန်တော်ဆိုဒီမှာယားနေကျွန်တော်ရေးလဲပြေးကျွန်တော်ဘာဒါလို့တခြားဒါလို့အတကုံစောချင်နေပြီကျွန်တော်ဒီကနေရဲဒီလိုလှမ်းကြည့်ပြီးတော့လုံနေရတဲ့အကွက်လေးသဘောပေါက်လာအဲ့လိုဟဲ့ဘာဖြစ်ပြီလဲဘာဖြစ်သူတို့ပြောတဲ့လောက်ပဲကျွန်တော်သိနေရတာကြီးကမဟုတ်ဘူးလေနော်အဲ့လိုမျိုးစိတ်သွားတဲ့ကိုမပါဘူးဗျာအဲ့ဒီလိုသိရမလားအဲ့လိုမမီတမီကြည့်နေတယ်ပေါ့ဘာလဲအဲ့လိုမျိုးဖြစ်နေတာဆိုရေးလဲသွားချင်တာစိတ်ထဲမှာဒါပေမဲ့အင်းဝဘက်မှာတော့မြန်ထိုးပေါက်ဒါပေမဲ့အဲ့လိုလုံနေနေကျွန်တော်စိတ်ထဲမှာဘာဖြစ်လာဆိုဟေးဒုက္ခရောက်တဲ့သူတွေခေါ်ကြည့်ပါဒီတည်င်းလေးအများဆုံးရကြပါစေလူတွေမျော်လင့်စရာမရှိတော့ယေရှုရှိတယ်တည်င်းကိုကြားဒီတည်င်းတော့ပြောရမယ်တချို့လည်းပြောဧဝံဂေလိမလုံနေတဲ့ဒီချိန်မှာတဲ့လူပဲလူဟုတ်တယ်ဒါပေမဲ့မလုံလို့မရဘူးဘာသာရေးလုံတာလည်းမဟုတ်ဘာသာဆွဲတာလည်းမဟုတ်ဘူးဘာသာဆွဲကြလည်းမလို့ခရစ်ယာန်ဖြစ်ကြလည်းမလို့ခရစ်ယာန်လောက်ကြလည်းမလို့ဒါပေမဲ့ယေရှုတော့ခေါ်မှာမခေါ်လို့မရအောင်ပဲကဲတဲ့နေတာသူပဲရှိတာဟုတ်မရိယနဲ့နောက်ကလာမပြောင်းလဲတဲ့သူကယေရှုတပါးတည်းပဲရှိတာသူကဲမပဲရမှာကျွန်တော်လေးရှော့တကယ်လုံးကဲလို့မရနိုင်ဘူးဗျာလမ်းမိတဲ့လောက်လေးပဲရှော့လို့ကဲချင်တယ်လည်းကဲလို့ရလည်းမဟုတ်ဘူးတကယ်ကဲနိုင်တာတော့ယေရှုပဲသူရဲ့နာမကကဲတင်တော့အရှင်လို့နာမည်ရတာမနေ့တနေ့ဆိုကျွန်တော်လုံးဝမအိပ်နိုင်ဘူးမနက်ပိုင်း appointment ပြရတဲ့ချက်ချင်းပြန်ပြေးလာတော့ကျွန်တော်ချက်ချင်းဗီဒီယိုရိုက်တော့ချက်ချင်းတင်ခိုင်းတာမနေ့ညယေရှုတည်င်းကြားရမယ်လူတွေမျောလင့်စရာမရှိယေရှုတည်င်းကြားရမယ်ကြားမယ်မကြားလို့မရအောင်ချစ်လို့ပြောတာဘာသာဆွဲတာလည်းမဟုတ်ဘူးခရစ်ယာန်ဖြစ်စားလည်းမလို့ဘူးဒါပေမဲ့ယေရှုတည်င်းကိုကြားသိရှိတော့ဆက်သွားငါသည်ဝတ်တော်ကိုသာတို့လင်ချမ်းသာရမည်အဝတ်တော်ကိုသာတို့လင်ချမ်းသာရမည်ဒီနေရာမှာအခုချိန်မှာအဝတ်တော်သွားတို့စရာနေရာမရှိပေမဲ့တို့တယ်ဆိုတာကခေါ်တာဗျာအခုချိန်မှာခေါ်လို့ရတယ်ဗျာချမ်းသာရမည်ဆိုသူနဲ့လူအစုဝေးထဲနဲ့နောက်တော်တို့လာ၍အဝတ်တော်ပါလဲတို့လေဒါပေမဲ့ तू မတို့ခင်မှာ तू ဘာပြောလဲအဝတ်တော်ကိုသာတို့လင်ချမ်းသာရမည်ဆိုသည်နဲ့ဆိုတဲ့စကားက so powerful တင်တခုခုမဖြစ်လာသေးဘူးဖြစ်မယ်လို့ပြောတဲ့ယုံကြည်ခြင်းနဲ့ပြောတဲ့စကားကတင်တကယ်တကိုးပါတယ်ညီကိုမောင်မတော်အရန်တကိုးပါတယ်မဖြစ်သေးဘူးဒါပေမဲ့ဖြစ်မယ်ဆိုတဲ့စိတ်ချမှုကြီးတင်နှုတ်ကနေတင်ဒီထဲကနေတင်မထိန်နိုင်တော့တင်ပြောထွက်သွားပြီဆိုရင်မထိန်နိုင်တော့တဲ့အထိတင်ထဲမှာပူဟလာရှင်းပြောရင်ဗျာဒီလိုဆူထွက်လာတာပေါ့လို့ပေါက်ထွက်လာပြီဆိုရင်အဲ့ဒီဟာကြီးဖြစ်တော့မှာကျွန်တော် live ပါတခါလေးမပြောချင်ဘူးဒါပေမဲ့မပြောလို့မရဘူးဒီထဲမှာဆူပွက်နေတကယ်ဖြစ်တယ်အဲ့ဒါတွေကဖြစ်တယ်ရှင်းပြောကျွန်တော်မှာဘာမှခွန်အားလည်းမရှိဘူးကျွန်တော်မှာဘာအရေးချင်းမှလည်းမရှိဘူးဒါပေမဲ့ကျွန်တော်မှာရှိတာတစ်ခုတော့ရှိတယ်ယေရှုတတ်နိုင်တယ်ဆိုတော့ယုံကြည်ခြင်းတော့ရှိတယ်ဟာလေလုယာကြည်ပြောတဲ့စကားဘယ်လောက်ထိတကိုးပါလဲကျွန်တော်မပြောရဲလို့မရအောင်ညီကိုမောင်မတော်ငါအပြင်လူမျိုးတကာကောင်းကြီးဖြစ်ရမယ်သင်ပြောစမ်းမှာဘယ်လူပြောစမ်းမှာဒီလိုမျိုးလူတွေအရင်ရေးကြီးနေတယ်အာမင်ဖခင်ကတောင်းခိုင်းတယ်ငါ့ကိုတောင်းတယ်လူအမျိုးမျိုးတို့တင်အမွေဥစ္စာဖို့ငါပေးမယ်မြေကြီးစွန့်နိုင်ပါလေပိုင်ထိုက်တော့အခွင့်ကိုလည်းပေးမယ်လို့ပြောအတွက်ကြောင့်ဒါပေမဲ့ကျွန်တော်ကပြောမယ်ငါအပြင်လူမျိုးတကာကောင်းကြီးဖြစ်ရမယ်သင်ပြောရမယ်ယူပါယုံကြီးထားရမယ်အဲ့ဒီယူပါယုံတင်ပြောရရမယ်ပြောရင်လည်းပြဿနာရှိလာနိုင်တယ်ရင်ဆိုင်နိုင်ရမယ်ယူပါယုံအရန်ကြီးရင်တင်မပြောလို့မရအောင်Okay သူကသိတယ်ယေရှုအပြင်ငါရဲ့ဘသူမှမကုနိုင်တဲ့ယောဂပျောက်မယ်ဆိုတဲ့အထဲကနေအာမခံချက်ကြီးသူ့မှာရှိနေတယ်အဲ့ကမှသူ့ရဲ့ဘဘွားကိုတို့တာနဲ့ငါပျောက်မယ်ဆိုတာစိတ်ကူးနေတာမဟုတ်တော့ဘူးပြောထွက်သွားတာ
စိတ်ကူးရင်တာကောင်းတယ်အဲ့ဒီစိတ်ကူးရင်တာကိုအကောင်ထဲပေါ်ဖို့အရေးကြီးတယ်အရင်ဆုံးစဖို့တယ် if you believe it you have to say it if you don't say it you don't have it တင်ယုံကြည်ခြင်းနဲ့ပြောရင်ပြောတဲ့အတိုင်းဖခင်ကအလုပ်လုပ်တယ်ဆိုတော့ယောသက तू ယုံတယ်လေအိမ်မက်တိုင်းဖြစ်လာမယ်ဆိုတာ तू ယုံတဲ့အခါမှာ तू ပြောထွက်ပလိုက်တယ်ဒါပေမဲ့ပြောထွက်တဲ့အခါမှာ तू မိသားစု तू နားမလည်နိုင်ဘူးမင်းရောငါတို့ကထိုင်ရှိခိုးရမှာဒိဗေမှမရှိတာမင်းဘာတွေရှော့ပြောနေအဲ့ကလေးကသူ့အကိုတွေကကြီးကျယ်တဲ့ကောင်ငါတို့နဲ့တွေ့မှာဒါမဲ့ဖះဘာပြောလဲအေးကိုယုံလို့ပြောတဲ့စကားယုံကြည်ခြင်းနဲ့ပြောတဲ့စကားမင်းကိုဖះပေးထားတဲ့ယူပါယုံအထက်ကနေဖြစ်လာတဲ့ယူပါယုံဆိုတာမြင်ချင်းဘာကိုမြင်တာဆိုတော့တင်းရဲ့အနာဂတ်မှာဖြစ်လာမယ့်အရာကိုတင်းကြိုတင်မြင်နေပြီဆိုရင်တင်းအဲ့ဒါကိုတင်းရေးရေးပြောရမယ်โอเคပြောလိုက်တဲ့အခါမှာဘာဖြစ်မလဲဆိုတော့သူများရဲ့ဝေဖန်တန်ကဲရတန်ရှုံချတာအမုန်းခံအကုန်ခံရလိမ့်မယ်ဒါပေမဲ့တင်းယုံကြည်ပါယုံကြည်ပါဒီမိန်းမကယုံကြည်တယ်သူပြောတဲ့အတိုင်းဖះပါလဲတတ်တယ်ထူတယ်ဒါဒီမှာရှိတဲ့ညီကိုမောင်မအားလုံးပြောပြခြင်းတယ်ဖះကတတ်တယ်ထူတယ်ဖះကအံ့ဩဖွယ်အလုပ်လုပ်တဲ့ဖះဒါပေမဲ့ကျွန်တော်တို့မှာရှိရမှာကငွေမဟုတ်ဘူးကျွန်တော်မှာရှိရမှာယူပါယုံအခုငွေရှိတယ်တစ်ချက်လေးလှုပ်ခါလိုက်တာနဲ့အဲ့သူတွေအားလုံးကသွားပြီအခုမန္တလေးမှာဖြစ်တဲ့သူတော်တော်များများကဝမ်းနေဖို့ကောင်းတာပတ်စံရှိတဲ့သူတွေပဲတော်တော်များများဖြစ်သွားတာတယောက်ဆိုရင်ပြောတာကျွန်တော်သူပြောနေတယ်ကျွန်တော်မျက်ရည်ကျဟေးကိုနဲ့မဆိုင်လို့ဆိုတော့ဒီတိုင်းကြည့်နေရုံမရအောင်နော်ခရစ်တော်ရဲ့နှလုံးသားနဲ့တင်ထိုင်ကြည့်တင်မျက်ရည်ကျအောင်ကြားသူပြောဘာပြောဆိုမနေ့ကမှအိမ်တက်ပါလေအိမ်တက်ဆူတောင်းတာတဲ့နော်အိမ်တက်တာလားပါလားအိမ်တစ်တက်အိမ်တစ်တက်တာမနေ့ကမှတက်တယ်အဲ့ဒီအိမ်လေးကပြိုသွားပြီတဲ့ဆိုတော့ဒီအိမ်လေးရဖို့ तू နှစ်နဲ့ချီပြီးတော့မှ तू တကယ်ကိုစူးစမ်းခဲ့တာလက်သွားဘယ်လောက်ထိစူးစမ်းခဲ့ရလဲဘယ်လောက်ထိရုန်းကန်ခဲ့ရလဲဒါပေမဲ့ဖျက်ဆိုတစ်ချက်ကလေးနဲ့မိနစ်ပိုင်းတွင်းမှာပါသွားပြီဒါပေမဲ့မိသားစုတွေအများကြီးပါသွားသူတွေအများကြီးရှိလိမ့်မယ်။မဲ့အသက်ရှင်လို့ကြံခဲ့တဲ့လူတွေအတွက်မျှော်လင့်စရာဟောကျွန်တော်တို့မှမျှော်လင့်စရာဘာရှိလဲလို့ပြောလိုက်ကျွန်တော်မှယူပါယုံရှိဖို့ပဲလိုတယ်။အခုဆိုကျွန်တော်စီမံကိန်းတွေစဆွဲတယ်။အခုကျွေးမွေးကြည့်ရှုတာတွေကတပိုင်းအဲ့ဒီလိုမျိုးပတ်စံချမ်းတာနေခဲ့ပြီးမှအကုန်လုံးတိုက်ထဲမှာပါသွားပြီးသူတို့မှဘယ်ကနေပြန်စမှမသိတဲ့လူတွေအတွက်ကျွန်တော် plan နေစဆွဲပြီးမကြခင်မှာကျွန်တော်စတဲ့အကောင့်ထဲပေါ်တော့မယ်ဘုရားလည်းကျွန်တော်ညံပညာပေးတယ်တနေ့ကျွန်တော်ဒါပဲကျွန်တော်ထိုင်ဆွဲနေတာဘာပြီးရင်ဘာလုံးကျွန်တော်တို့ဘုရားသခင်အသက်ရှင်ဝင်ပေးတာအဲ့ဒါလုပ်ဖို့လေညီကောင်မတို့အားလုံးကျွန်တော်ပြောပြမယ်ဒီနေ့ယူပါယုံရှိရမယ်ယူပါယုံမရှိဘူးဆိုရင်ရှိချင်လားလွယ်လေးတင့်ကိုတင်ကြည့်နေဘယ်တော့မှယူပါယုံမရဘူးသူများရဲ့လိုအပ်မှုတွေဘယ်လိုဖြည့်ဆည်းပေးရမလဲဆိုတာတင်လိုက်ရှာရင်တင်ယူပါယုံရသွားအောင်ရလားမသိယူပါယုံမရတဲ့သူတွေတော်တော်များများဘာကြောင့်လဲဆိုတော့ကိုပဲကိုပြည့်စုံဖို့ကိုအောင်မြင်ဖို့ကိုတိုးတက်ဖို့ကိုပဲ self center ထားပြီးတော့မှအသက်ရှင်နေသူကဘယ်တော့မှယူပါယုံမရအောင်ယောသမှာအကိုတွေမောင်နှမတွေအများကြီးရှစ်လင်ကစားသူပဲဘာဖြစ်လို့ယူပါယုံရတာလဲသူအကိုတွေက self center သူအကိုတွေကကြီးတဲ့ပုံကသူတို့ကိုပဲသူတို့ပြန်ကြည့်တာဒါပေမဲ့ယောသရဲ့တဘာဝကြတော့စဉ်းစားကြည့်သူ့ကိုယ်တွေရောင်းစားလိုက်လို့ဟလာသူများစီမှာကျွန်ဖြစ်သွားပြီးအချိန်တန်တော့အောင်မြင်သွားတဲ့သူဖြစ်လာတဲ့အချိန်မှာသူ့အကိုယ်တွေပြန်တွေ့ရောသူ့အကိုယ်တွေက guilty conscious ဖြစ်နေတဲ့အချိန်မှာသူ့အကိုယ်တွေသူပြောတဲ့စကားအရန်ကောင်းတယ်
ဒီလူတွေအားလုံးကိုပြန်လဲပြီးတော့ကဲတင်ဖို့ရတော့ဖျားသခင်ရှေ့မစွကတဲ့ကကျွန်တော်ကိုပို့ထားပေးတာဖြစ်တယ်ပြီးတော့ तू ကထောင်ထဲမှာရှိတဲ့သူချင်းချင်းဗျာပြတ်တဲ့မျက်နှာညှိုးငယ်တော့မြင်တဲ့ခါမှာခင်ဗျားတို့ဘာလို့မျက်နှာညှိုးငယ်တာလဲကျွန်တော်အိမ်မက်မက်လို့တဲ့သူများမျက်နှာညှိုးငယ်တာဟဲ့လားကို तू ကတွားပြီးတော့မှ concern ထားတဲ့သူတယောက်ဖြစ်နေတယ်သူများဖြစ်တဲ့အရာကိုတွားပြီးတော့မှအလေးနဲ့ထားတတ်တဲ့သူတယောက်ဖြစ်နေတယ်ဆိုဘာဖြစ်တာလဲတဲ့ကျွန်တော်အိမ်မက်မက်လို့ပြရတဲ့ဘာအိမ်မက်လဲတဲ့ဒီလိုမှတ်ပါတယ်ဒါဆိုရင်တော့ဒီလိုဖြစ်မယ်ဒါဆိုတော့ဒီလိုဖြစ်မယ်ဆိုတော့အမြဲတမ်းသူများရဲ့မျက်နှာကြိတ်မျက်နှာခဲကိုကြည့်ပြီးတော့မှဘယ်လိုကူညီရမလဲဆိုတော့အမြဲတမ်းစဉ်းစားတတ်တဲ့နှလုံးသားဘယ်သူမှရှိလဲဆိုတော့ယောသပ်မှရှိနေတယ်ဒီလိုလူကိုဖျားသခင်ကမရွေးကောင်းဘယ်လိုလူရွေးကောင်းမှာလဲဖျားချီးမြှောက်ခဲ့တဲ့သူတွေအားလုံးကိုကြည့်လိုက်သူများကိုအမြဲဦးစားပေးတတ်တဲ့လူတွေကဖျားချီးမြှောက်တာအာဗြဟံကိုဘုရားခင်ဘာလို့ချီးမြှောက်လဲရိုးရိုးလေးပဲအာဗြဟံကလေသူကျွေးမွေးထားတဲ့သူ့တူနဲ့ဟဲ့လားသူ့တူရဲ့တိုးချောင်းသားတွေနဲ့ဟဲ့လားသူ့ရဲ့တိုးချောင်းသားတွေနဲ့စကားများတဲ့အခါမှာသူချက်ချင်းမဲ့သူ့ရဲ့တူကိုဘာပြောလဲဆိုတော့မင်းကြိုက်တဲ့နေရာကိုရွေးယူသွားပါတဲ့မင်းမကြိုက်တဲ့နေရာကိုငါယူပါမယ်တဲ့နှလုံးသားမင်းငါကြွေးမှမင်းလူဖြစ်လာတဲ့ကောင်မင်းငါခေါ်လာမှမင်းလူဖြစ်လာမင်းအဲ့လိုလူပန်းမွားနဲ့ तू မပြောဘူးမင်းကြိုက်တာယူသွားပါတဲ့မင်းစိတ်ကျင်တဲ့အထိအကုန်ယူသွားဆိုဟိုကလည်းကျင်တဲ့အထိအကုန်ယူသွားတယ်တခါတလေမှတင်သူများကိုနားလေပေးလိုက်လို့သူများတင်ကိုနားလေပေးမှာမဟုတ်ဘူးနော်အဲ့ပေါ်မှာတင်ပြန်မခံစားနဲ့ဘူးသူများကိုနားလေပေးလို့သူများပြန်မနားလေပေးလိုက်ရင်တင်အဲ့မှာဝမ်းနဲ့ကြည့်ကွယ်ပြီးတော့သူ့တော့ငါနားလေပေးလိုက်တာငါတို့တစားမှပြန်မကြည့်တော့တစားမှဆိုတဲ့အဖွဲတွေရှိနိုင်တယ်ရင်းနေပြီဆိုတာရှိလို့ပဲတစားမှငါ့ကိုပြန်လဲမကြည့်ဆိုတာရှိတယ်သို့တော်ညာလည်းပဲအဲ့ဒါကကောင်းပါတယ်သူများစီရမရလဲဖျားစီရရတယ်လေမဆနိုင်ဖို့ပဲကိုယ်ဖျားထားတဲ့အတွက်ကြောင့်သူများဆရာပြန်ယူဖို့မျှော်လင့်နေတင့်ကိုဖျားထားကြတဲ့ဟိုသူများကိုပေးဖို့ရန်အတွက်ထားတာယူဖို့ထားတာမဟုတ်တဲ့အတွက်ကြောင့်လူတွေဆရာပြန်မျှော်လင့်နေခါလေးမှာဖျားကတင့်ကိုချီးမြှောက်ထားတာလူတွေဆရာပြန်မျှော်ဖို့မဟုတ်ဖျားစီမှာမျှော်လင့်တတ်ဖို့အာမင်ဆိုတော့ညီကိုမောင်မတွေကျွန်တော်ဘာအားပေးချင်လဲဆိုတော့ဖျားကကြီးသောအမှုကိုတင့်အားဖြင့်ပြုချင်တဲ့ဖျားဖြစ်တဲ့အတွက်ကြောင့်သင်ယူပါယုံရှိရမယ်ဒါဆိုမေးလိုက်မယ်ဆရာယူပါယုံမရှိရင်ဘယ်လိုလုပ်မလဲယူပါယုံမရှိဘူးဆိုရင်တင့်ကိုတင် focus လုပ်တာထားလူများတွေကိုစတင်လို့ focus လုပ်တဲ့အကျင့်ကိုစလုပ်ပါလူတွေကိုဘယ်လိုမဆကူညီရမလဲဆိုတဲ့ယူပါယုံလေးကိုစပြီးတော့ထားလိုက်ပါလူတွေကိုတင်ဟလာသူတို့ဘာလို့အနေလဲငါဘာဖြစ်စည်းပေးနိုင်လဲဆိုတဲ့နှလုံးသားလေးတင်စတင်လို့အဲ့ဒါပဲအမြဲတမ်းမွေးမြူထားလိုက်ရင်အချိန်တစ်ခုရောက်လာတဲ့အခါမှာတင်ဘာလုပ်ရမလဲဆိုတာ step by step ဘုရားခင်အကုန်ဖော်ပြလာလိမ့်မယ်အာမင်ယူပါယုံမရှိဘူးဆိုရင်တင်ယူပါယုံကိုရယူရမယ်ဘယ်လိုရယူမလဲတင်ကိုတင် focus လုပ်နေလို့မရဘူးသူများကိုတင် focus လုပ်နိုင်ရမယ်သူများအတွက်သူများအကျိုးကိုကြည့်တတ်တာများလာရင်တင်ပါလောက်ရမလဲဆိုအလိုလိုနေရင်းနဲ့ဘုရားသခင်တစ်ခုပြီးတစ်ခု step by step ပေါ်ပြလာတာကိုတင်ခံစားလိမ့်မယ်အာမင်โอเคယူပါယုံရလာပြီဆိုရင်ဘာဖြစ်ပြီလဲစတင်လို့တင်အကောင့်ထဲပေါ်တော့မယ်ဒါပေမဲ့မပူနဲ့အကောင့်ထဲပေါ်ဖို့လေဘုရားပဲဆက်လုပ်ပေးမှာဖြစ်တယ်တခုတော့ရှိတယ်အဲ့ဒီတင်ရဲ့ယူပါယုံရောက်ဖို့ရန်အတွက်တင်ကိုဆွဲခေါ်သွားမဲ့အရာတွေကစိန်ခေါ်မှုတွေဖြစ်တယ်စိန်ခေါ်မှုတွေဖြစ်တယ်ပြဿနာတွေလည်းဖြစ်နိုင်တယ်အခက်အခဲတွေလည်းဖြစ်နိုင်တယ်ဒါပေမဲ့တင်သိထားမယ့်အရာကပြဿနာအခက်အခဲစိန်ခေါ်မှုတွေအားလုံးကတင်အတွက်လေကတစ်တွေဆိုတာကိုသိထားဖို့ပဲအရေးကြီးတယ်ငါကြားမှာဆိုလို့ပြန်ပြောမယ်ခါလေးမှာလူကပြဿနာအခက်အခဲကိုမကြိုက်ဘူးစိန်ခေါ်မှုတွေကိုမကြိုက်ဘူးဒါပေမဲ့အဲ့ဒီပြဿနာအခက်အခဲစိန်ခေါ်မှုတွေအားဖြင့်ပဲတင်ရဲ့ပန်းနိုင်ကိုရောက်အောင်ဘုရားသခင် step by step ဆွဲခေါ်သွားတာဖြစ်တယ်ဒါကြောင့်ဘယ်တော့မှစိတ်တမကြနဲ့ဘယ်တော့မှစိတ်မပြတ်နဲ့ဘယ်တော့မှအားမငယ်နဲ့ဘယ်တော့မှငါကြမ်းမဘာဖြစ်လို့ဒီလိုဖြစ်ရတာလဲဆိုတဲ့ဟာမဖြစ်စေနဲ့ဒါပေမဲ့တခုပဲအရေးကြီးတာဘယ်လောက်ပဲအခက်ခဲထဲမှာတင်ရှိနေပါစေတင်မှာရှိရမယ့်အရာတခုတော့ဘာလဲဆိုတော့ကြီးမားတဲ့ယူပါယုံကိုတင်အမြဲတမ်းဝန်ခံနေဖို့တော့အရေးကြီးတယ်အာမင်ငါ့ကိုဘုရားခင်ဒီအရာနဲ့လမ်းဆုံးစေမှာမဟုတ်ဘူးငါ့ကိုဒီလိုယောဂနဲ့ပဲ
တီဖို့ဖျားခင်အလိုတော်ရှိတာမဟုတ်ဘူးငါကအသက်ရှိမယ်ငါချမ်းမာမယ်ငါအပြစ်လူပေါင်းမြောက်များစွာကောင်းကြီးခံစားရမယ်ငါကသူများစီယူတဲ့အသက်တာမဖြစ်စေရဘူးသူများငါပေးနိုင်တဲ့အသက်တာပဲဖြစ်ရမယ်ဆိုတဲ့နှလုံးသားရှိတယ်ဆိုရင်အခြေအနေတစ်ခုကပြုပြင်ပြောင်းလဲလာပြီး Kairos moment ဆိုတာတင်စီရောက်လာလိမ့်မယ်ဖျားပြင်ဆင်ထားတဲ့အချိန်ရောက်လာရင်ဖျားသခင်ကတင်မျော်လင့်တဲ့အတိုင်းတင်ဝန်ခံတဲ့အတိုင်းဖြစ်ရတဲ့ခွင့်ကိုဖျားရှာကုန်ပြင်ဆင်ပေးလာလိမ့်မယ်အာမင်ဒါကြောင့်တတိချက်ရမှာတတိထားရမယ့်အရာကပြဿနာခက်ခဲကြုံလိုက်စိတ်တက်ကြသွားတဲ့ထဲမှာတင်လုံးဝမပါစေနဲ့အဲ့ဒါကတင်ရဲ့ပန်းနိုင်ကိုနီးတဲ့နီးအောင်တွန်းပို့ပေးနေတဲ့အရာတွေဖြစ်တယ်ဆိုတာသိဖို့ပဲအရေးကြီးတယ်ဟာလေလုယာကျွန်တော်ကတဖြည်းဖြည်းနဲ့ကျွန်တော်ဖျားဖော်ပြတခါလေးမှချက်ချင်းတင်မသိနိုင်ဘူးနော်တင်မသိနိုင်ဘူးတင်မသိနိုင်ဘူးတင်ဖြစ်တဲ့အရာတွေဘာကြောင့်လဲဆိုတာတင်မသိနိုင်ဘူးဒါပေမဲ့တဖြည်းဖြည်းနဲ့အချိန်တစ်ခုရောက်လာတဲ့အခါကျတော့မှအော်ဒါကြောင့်ဒါဖြစ်ရပါလားဆိုတာတင်သိတယ်ဥပမာဗျာဘလိုင်းကျွန်တော်ထောင်ထဲရောက်သွားတဲ့ကိစ္စဘာကြောင့်လဲလို့မေးစရာမေးခွန်းရှိတယ်အခုကျွန်တော်သိသွားပြီအရာသိတယ်ကျွန်တော်နည်းနည်းသိတာမဟုတ်အရာသိတယ်တကယ်ကိုသိသွားတာဟာလေလုယာဖြစ်လောင်သိသွားတာနောက်မှပြောပြမယ်နောက်မှပြောပြမယ်မလောနဲ့အမေမလောပါနဲ့ခြေစုပြီသူ့အချိန်နဲ့သူပေါ့ပြောပါတယ်အတင်းပြောခိုင်းတာအဲ့ဒါကျွန်တော်အမေပဲတော့သိလာလိမ့်မယ်တင်မပူနဲ့သိလာလိမ့်မယ်ဒီအတွက်ကြောင့်တစ်ခုပဲကျွန်တော်အားပေးချင်တာမှကြည့်ယောဟန်ခန်းကြီး16အငယ်24အလုံးသွားရအောင်အခုဒီချိန်ဒီကာလမှာဖျားသခင်လို့ဒီချိန်ဒီကာလမှာရှိတဲ့သူတွေအတွက်ကျွန်တော်ဘာဝင်ငှမှာလဲကိုတော့လို့ဖျားပြောတဲ့ခါမှာဒါဝင်ငှတာယခုတိုင်အောင်ငါ၏နာမကိုအမိပြု၍တင်တို့သည်အဘယ်စုကိုမျှမတောင်းကြသေးဆရာလည်းကျွန်တော်တောင်းတာပါတင်းအတွက်တင်တောင်းတာလေမင်းယူပါရောအရာသေးနေမင်းတောင်းတဲ့အရာအရာသေးနေခါမှာငါပေးဖို့ရမ်းခတ်တယ်ငါမင်းတို့ပြင်ဆင်တဲ့အရာအကြီးမင်းတောင်းတာတိတ်တိတ်လေးနည်းနည်းလေးမြင့်လိုက်တယ်ဖေဟာငါဤနာမကိုအမိပြု၍တင်းတို့ဒီအဘဲစုကိုမြတ်မတောင်းကျွန်တော်တောင်းတာပေါ့အေးတောင်းတဲ့ဟာကလည်းငါပေးချင်တဲ့ဟာမဟုတ်ဘူးလေမင်းတောင်းတဲ့ဟာကမင်းရဲ့အိမ်တော်ရေးစားဝတ်နေရေးပဲမင်းတောင်းတာအဲ့ဒါငါတို့အရာသေးလွန်းနေတယ်ငါမင်းပြင်ဆင်ထားတဲ့အရာကကြီးလွန်းတယ်ဟာဆရာဟုတ်လို့လားဆရာယေရမိခန်းကြီး33ငယ်3အားလုံးရတယ်အလွတ်လေးယူလိုက်ကျေးဇူးတင်တယ်ညီညာဆိုပြီးတဲ့အတွက်ကြောင့်အရန်ကျေးဇူးတင်တယ်ဟုတ်ကဲ့ငါကိုခေါ်လို့ငါထူးမယ်ဘာလဲကွယ်ကြီးသောအရာဖယားတို့အတွက်ပြင်ဆင်ထားတဲ့အရာကတည်တည်လေးမဟုတ်ကြီးသောအရာ come on စိတ်လှုပ်ရှားစမ်းပါဘာလဲကြီးသောအရာဒီမသိနိုင်အောင်နည်းနည်းတဲ့အရာကိုငါပြမယ်လို့ပြောတယ်ဖယားခင်တို့အတွက်ပြင်ဆင်ထားတဲ့အရာကြီးပါလဲကြီးသောအရာပြောချင်တာတင်းရဲ့အိမ်မက်တောင်မှမဆန့်နိုင်လောက်တဲ့ကြီးမားသောမင်္ဂလာတွေဖျားရှင်ပြင်ဆင်ထားတယ်အာမင်ကျွန်တော်ရဲ့အကြီးမားဆုံးငယ်ငယ်တုန်းကလေငယ်တော့ကျွန်တော်ဖောင်ကြီးမှမွေးတာ哦ဖောင်ကြီးကျွန်တော်အဖေနဲ့အမေကသွားဖူးစာသွားစုံတာဖောင်ကြီးမွေပေါ်များတဲ့နေရာဖောင်ကြီးမှာဘယ်လိုသွားစုံလဲကျွန်တော်လည်းမသိဘူးဒါပေမဲ့သွားစုံကြတယ်ကျွန်တော်ဖေနဲ့အမေဟုတ်ကဲ့ဝင်တဲ့တော့ဖောင်ကြီးပေါ်အမေကလည်းဖောင်ကြီးကဖောင်ကြီးပဲဒီဖောင်ကြီးမှာသွားစုံတော့ကျွန်တော်မွေးလာအောင်โอเคအဲ့ဒီဖောင်ကြီးဆိုတာကဘာမှမရှိဘူးတကယ်ဘာမှမရှိတဲ့နေရာကြီးကျွန်တော်ပြောပြမလားကစားစရာလည်းမရှိဘူးကိုယ့်ဘာသာကိုစပိန်ခွေလေးဝချမ်းပြားလေးနဲ့လေအဲ့ဒုကရှောက်ဒုရတဲ့ဖွဲ့ထားလိုက်ပြီးတော့တို့လေကားနဲလုံးအားကြီးလို့တီကားစသည်လားမတီဆိုတဲ့ကားချွန်ကြီးနဲ့ခေါင်းချွန်နဲ့ဟိုတော့ကားကြီး
အဲ့တီအီကားတစ်စီးထွက်ပြီးဆိုအနောက်ကနေတို့လိုက်ပြီးတော့ဓာတ်စီလိုက်ရှူတာအဲ့လိုကားဘလောက်နေလဲဆိုတာကားရဲ့ဓာတ်စီအနံ့ကိုကြိုက်တာလေအဲ့လိုဆိုကလေးတွေလိုက်ရှူတယ်အဲ့လိုဒါပဲရှိတယ်ဖောင်ကြီးဆိုကျွန်တော်တို့ရဲ့ကြီးမားသောယူပါယုံကဘာလဲလို့ပြောလာရင်ကျွန်တော်အတွက်ကြီးမားသောယူပါယုံပါဆိုရန်ကုန်ရောက်ရင်တော့ပြီဖောင်ကြီးမှာမွေးတဲ့လူတစ်ယောက်ကရန်ကုန်ရောက်ရင်အယံပြောတာရန်ကုန်ရောက်သွားပြီးပြန်လာရင်ဖောင်ကြီးတောသားလေးတွေကျွန်တော်တို့ကအကြီးကျယ်ရှောက်ပြောတော့တာမင်းငါဘာတွေ့ခဲ့တာမင်းဘာဟုတ်လားအရာထင်ကြီးတာရန်ကုန်ကပြန်လာပြီးတော့ဟိုစားရန်ကုန်မှာကျတော့အမျိုးဆွေတွေများတော့အဲ့အမျိုးဆွေတွေကလည်းဆိုတဲ့တခြင်းတွေပြန်ယူသွားဟိုမှာအင်္ဂလိပ်တခြင်းတွေဆရာပြန်သွားလို့တာသူတို့ကနောက်မှပြောတယ်ကိုဒေးဗစ်တင်ပေးလိုက်တဲ့တခြင်းတွေအားလုံးအသက်ကြီးလာတဲ့အထိရှိတယ်တဲ့ကြည့်လိုက်တော့တလွဲတွေကြီးပဲတဲ့ရတဲ့လောက်နဲ့ကျွန်တော်လည်းရှောက်လုပ်ခဲ့တာတလွဲပဲကျွန်တော်မှရန်ကုန်ဆိုတာအမြင့်ဆုံးပဲကျွန်တော်ဘဝအတွက်ဒါမဲ့အဖေသေးအမေအလုတ်ပြုတ်အမေအရင်အလုတ်ပြုတ်တာသူလည်း88အရေးခင်းလေဒါပဲဒါလှုပ်လိုက်တော့အမကျွန်တော်အမေလည်းအမနိုင်ငံစိတ်တဲ့ပြင်းထန်နေတော့မလုံးနဲ့ကောင်းတာဖြူသွားတာနိုင်ငံစိတ်တဲ့အထက်မှာရှိအဲ့နဲ့ကျွန်တော်အမေကအလုတ်ပြုတ်တယ်ကျွန်တော်အဖေကတေးတယ်ကျွန်တော်ဖေတေးပါဆိုတော့တော်တော်စုဆောင်ရှိထားပုံရှိတယ်ဘာမှမရှိတဲ့အခါမှာကျွန်တော်တို့ကအဖေနဲ့အမေကသူတို့ဂုံမဲသူတို့ဘယ်လိုခေါ်လဲငါတို့ကျောင်းတွေကသူတို့ကျ2ယောက်လောက်ကျောင်းငါတို့ကျောင်းကဂုံတူးထွက်ရမယ်ဂုံတူးသာသူတို့ကျောင်းတွေထွက်တာဒီမှာဘာဒူးမှမထွက်တာအတကုံချပြီးလဲပြောအလုပ်လဲပြုတ်လဲပြောဘာမှမရှိတော့အစိုးရအိမ်ကပြန်အပ်ပြီလေပြန်အပ်ပြီဆိုတော့အမျိုးတွေအိမ်မှာသွားနေရတာဟုတ်ပြီအမျိုးတွေအိမ်မှာသွားနေရတော့လေအခန်းလေးတစ်ခန်းသေးသေးလေးထဲမှာအကုန်ကြက်ညှက်ပြီးတော့နေရတာโอเคထားဆိုတော့အဲ့ရနေပြီးတော့ကျွန်တော်မျော်လင့်ရတဲ့အရာတစ်ခုကဘာလဲဆိုတော့သူများတွေအဲ့ချိန်မှာထိုင်းနိုင်ငံအရန်သွားတယ်ဘန်ကောက်လေရင်ကွင်းရောက်ရင်ငါတေးပြောပြီအဲ့ဒါကျွန်တော်ရဲ့အမျော်လင့်ဆုံးအဲ့ချိန်တော့ကျွန်တော်ခေတ္တကဘန်ကောက်လေရင်ကွင်းနဲ့ပြန်ကန်ထုတ်တယ်လေရှိုးမနီမပြနိုင်ရင်အဲ့ခေတ်1995ခုနှစ်ခေတ္တကရှိုးမနီမပြနိုင်ပြန်ထုတ်တယ်ကျွန်တော်ဆုံးဖြတ်ထားပြီးသားရန်ကုန်ရောက်ရင်တော့ခြေနှက်တဲ့ကောင်ဘန်ကောက်လေရင်ကွင်းကနေပြန်ရလဲခြေနှက်တယ်လေလုံးဝကျွန်တော်ဆုံးဖြတ်ချက်ဘန်ကောက်လေရင်ကွင်းရောက်ပြီဆိုတာနဲ့ပြီးပြီပြန်မယ်ပြန်ရင်ဘာလဲငါဘန်ကောက်ရောက်ဘူးလေအဲ့လေဘယ်မှာလဲလေရင်ကွင်းလေရင်ကွင်းလည်းဒါဘန်ကောက်ပဲလေရောက်ခြေနှက်ပြီပြန်ထုတ်လေအေးစေးပဲအဲ့လိုယူပါယုံထားတဲ့လူတယောက်အခုကဘာပတ်မှာဆိုတော့အုံနောက်ကိုမရှိဘူးဒါပေမဲ့ဖယားကကဘာပတ်စေတယ်ဖယားဆောနော်ကိုပတ်တာကိုကကိုရဲ့အခြေအနေလေးကိုကြည့်ပြီးတော့မှကိုက underestimate လုပ်နေတာဖယားကအဲ့လိုဖယားမဟုတ်ကြီးသောအရာတွေပြင်ဆင်ထားတယ်ဖယား hallelujah ကြီးသောအရာတွေပြင်ဆင်ထားတယ်ဖယားဒါပဲလားမဟုတ်ဘူးမောင်နှမထဲမှာလုံးဝရုပ်ရည်အားဖြင့်ပဲကြည့်မလားဘာအပညာရှိကြည့်မလားဘာမရှိတယ်ကျွန်တော်မေကိုပြန်လှုပ်ကျွေးရတာပြောချင်တာ तू လည်းမမျော်လင့်နိုင်ပါဘူးမျော်လင့်ထားတာအမအင်းနဲ့အကိုကြီးကနည်းနည်းပုံစံကြတယ်နည်းနည်းလုံနိုင်ကိုင်းနေဆိုတော့ဒီကျွန်တော်ရုပ်ကလေးကို तू ထင်မှာမဟုတ်ငယ်တော့ကျွန်တော်ပေးမိတောင်းမမီလေးတိလေးပြီးတော့အမြဲတမ်းဟိုစားလေအထစ်ဆိုတော့လူစင်မမိဘူးဆိုတော့တတ်မှတ်ထားတာဒီကလေးကတနာပါတယ်ဆိုကျွန်တော်တကယ်ရုပ်ကလေးအဲ့လိုလေးဘိုက်ပူနံကားရုပ်လေးငယ်တော့ဟုတ်တယ်အမေကျွန်တော်တီးတာပေါ့အမေကလည်းကျွန်တော်အဖေနဲ့ကျွန်တော်နေရတာအမေက तू ကငယ်လေးနဲ့ तू ကျောင်းဆရာမကြီးဖြစ်ဖို့အရေးပေါ့နော် तू ကနေတွေလျှောက်ထွက်ရတာနေတွေထွက်ရင် तू ကျောင်းဖြစ်တယ်ဆိုငယ်လေးနဲ့ဘယ်နှစ်မှာကျောင်းဖြစ်သွားပြီတဲ့အမေကဘယ်လို89မှာ88မှာအမေကအလုပ်ပြုတ်တယ်ဟာယူဘယ်လို89လဲအမေဘယ်နှစ်ကြောက်ဖြစ်လဲဆို89လဲ88မှာအမေကအလုပ်ပြုတ်သွားပြီအမေစဉ်းစားအောင်အမေခဏစဉ်းစားလို့ကျွန်တော်လည်းမစဉ်းစားနိုင်တော့လို့ထားလိုက်ဒီမှာကြည့်
မဟုတ်အတ္တတည်းအတ္တတော်တော်ဝေးသွားပြီအမေခဏလေးအမေရဲ့ကျွန်တော်တရားပြန်ဟောလိုက်တော့ဟမ်ဟုတ်တယ်အဲ့ဒါလေဘယ်နှစ်ခုနှစ်မှကြောင်းအုပ်ဖြစ်တာလဲလို့ပြောတာစဉ်းစားလိုက်တော့အမေရဲ့မစဉ်းစားတော့အမေအရန်မောသွားပြီအမေထားရတော့အမေကော်ဖီလေးပါလေးတောက်လိုက်တော့အမေဆိုကျွန်တော်ငယ်လေးဖြစ်တော့ကျွန်တော်အဖေနဲ့ပဲကြီးလာတာအဖေကကျွန်တော်ကြည်တာဒီကလေးစကားအားထစ်တယ်ဆိုတော့ကျွန်တော်ဟိုတနာတာပေါ့နော်တနာလူစင်မမီတဲ့ကလေးလေးလို့ကျွန်တော်ထားခဲ့တာဒါပေမဲ့အမကြီးအခုလူစင်မီလုံးနဲ့ကျွန်တော်အမေကိုကျွန်တော်က share လုပ်ကျွေးနေတာပြောချင်တာကျွန်တော်အမေဘာလို့အဲ့လဲပြောစကားတစ်ခုမှမထွက်စေနဲ့လိုအပ်တာအကုန်ဖြည့်ဆည်းမယ်ဒါပဲဟာဒီဖွားလဲကောင်းကြီးရှိရနော်အဖွားလေလူတွေအားလုံးရဲ့အဖွားပဲလေအဖွားသူ့အဖွားပြောတာမကြိုက်ဘူးကြည့်တရားဟောနေရန်ထားဖြစ်တယ်ကြည့်စွာတာဘောဖိုးလေအန်ဒီလောက်တော့လို့လေအန်ဒီ sorry အန်ဒီဘလောက်ပဲကျွန်တော်တို့ကသူများရဲ့ဟလာဟိုလူစင်မမီတဲ့ဘဝနဲ့လာပါစေကျွန်တော်ပြောပြတကယ်နော်ခင်ဗျားတို့ပြောရင်ဟာတာဖြစ်ရင်ပြောမယ်ကျွန်တော်တကယ်စကားတစ်လုံးပြောဖို့ဒီလိုပေါင်ပုတ်ရတယ်ကောင်ကျွန်တော်မေသူပြတယ်တလားအဲ့လိုကြာသူမှမိတယ်သူเจ้าဖြစ်တဲ့နှစ်တည်းမှမိတယ်ကျွန်တော်ပုံတော့သူပြနေတယ်ကြစ်တယ်ချမ်းတကယ်အဲ့လိုရုပ်မျိုးကျွန်တော်ဟာစကားတစ်ခုပြောဖို့အတွက်ထွက်ချင်တယ်ဒီကနေမထွက်တာဘယ်လိုမှန်းကိုမသိတာတကယ်မရဒီကြက်သွန်နေဆိုတာဘယ်လိုမှမထွက်ဘူးကျွန်တော်အဖိုးရဲ့လေပြောချမ်းမထွက်ဘူးပေါင်ကို10ခါလောက်ပုံတော့ကြက်သွန်နေဆိုအရှိန်ဟုန်နဲ့ထွက်သွားတယ်အဲ့လိုထွက်တာဒီလိုလူမျိုးကဘလို့မှကိုတရားဟောဆရာဆိုတာခမရအဝေးမှာဒါမှကြီးသောအရာတင်မသိနိုင်အောင်နတ်နေတဲ့အရာကိုဘုရားကပြချင်တယ်ဘုရားဟာလေလုယာဒါပဲလားမဟုတ်ဘူးညီကိုမောင်မတို့ဘုရားသခင်ကကျွန်တော်ပြတာနားလေတောင်အကုန်လုံးအရမှာအရာရောက်တင်လဲတင်ခိုင်းပြီးတော့ကျွန်တော်ဘုရားသခင်ကလောက်ခိုင်းတဲ့အရာတွေအများကြီးအခုထပ်လို့ရမယ့်အရာတွေလည်းအများကြီးပဲလာမယ့်အနာဂတ်မှာတင်တို့မြင်ရလိမ့်မယ်အများကြီးမြန်မာပြည်အတွက်ကောင်းကြီးဖြစ်စေဖို့ကျွန်တော်လှုပ်ထားခိုင်းတဲ့အရာတွေအများကြီးပဲဘယ်လိုခေါ်မလဲအစိုးရအကောင်းပေါ်ပြပြောမယ်ဆိုရင်တော့ဒီအခုကြုံတွေ့ရတဲ့အရာတွေကြီးတဲ့အခါမှာယင်ထဲမှာတကယ်ကိုဟာကျွန်တော်မကြည့်နိုင်ဘူးဗျာအဲ့ဒီဘယ်လိုခေါ်လဲလှောင်ပိတ်နေတဲ့အထက်ကနေအော်နေတဲ့အတန်တွေလေခင်ဗျကြားရင်လန့်နိုးတယ်နော်ကျွန်တော်လှောင်ပိတ်တယ်ကဲကြပါလို့ပြောတဲ့အတန်ကြီးကကျွန်တော်ရေးလဲရင်ဆိုးစေတာဒါပေမဲ့ကျွန်တော်ယုံကြည်တယ်မြန်မာပြည်ကတကယ်ဖွံ့ဖြိုးတိုးတက်အောင်မြင်တဲ့နိုင်ငံမကြခင်ဖြစ်ရမယ်ဒီဒုက္ခတွေငြိမ်းသွားပြီးတဲ့အချိန်မှာအကောင်းဆုံးအောင်မြင်ဆုံး Saudi Asia မှာအော်စရာကောင်းလို့တဲ့နိုင်ငံပြန်ကိုဖြစ်မယ်ဆိုတာကိုယေရှုနာမနဲ့ကျွန်တော်ချိန်ရတယ်အာမင်အဲ့ဒီထဲမှာတင်တို့လည်းပါစေအဲ့ဒီထဲမှာတင်တို့လည်းအုတ်တချက်တဲတဲ့ဘွဲ့အနေနဲ့တင်တို့အားဖြင့်မြန်မာပြည်ပြန်ကောင်းကြီးဖြစ်ရမယ်အာမင်ဟာလေလုယာကျွန်တော်ယုံကြည်တယ်ဘာလို့ဆိုကြီးသောအရာကျွန်တော်ရှိနေတဲ့သားနဲ့ဘာလို့မဖြစ်ရမှာလဲဖခင်တိုးတက်ပြင်ဆင်တာပါလဲကြီးသောအရာပြောကြီးသောအရာပြောရအောင်ဟာလေလုယာသင်မသိနိုင်အောင်နတ်နေတဲ့အရာကျွန်တော်အချင်းတွေကျွန်တော်ပြန်ကြည့်လေကျွန်တော်အဲ့ရနေပြန်ကြည့်တဲ့အခါမှာကျွန်တော်ပြန်စဉ်းစားရင်အရန်အော်တယ်အော်စရာကောင်းတော့ဖခင်လုံးပါလေတို့ဖခင်ရဲ့နာမကအော်ပဲတိုင်မင်ပါတကိုးကြီးတော်ဖခင်ထာဝရအဖငြိမ့်သက်ခြင်းရရှင်ဟာလေလုယာအဲ့ဒီဖခင်ကတင့်ကိုမဆာမယ်အဲ့ဖခင်ကတင့်ကိုချီးမြှောက်မယ်အဲ့ဖခင်ကတင့်ကိုကောင်းချီးပေးမယ်ဒါပေမဲ့တင်းတောင်းတဲ့စုတွေကတင်းနေတယ်ဖခင်မကြိုက်ဘူးပေးချင်တာအကြီးကြီးတင်းကတေးသေးလေးတောင်းနေတယ်ဖခင်မကြိုက်ဘူးဒါဖခင်ပြောတဲ့စကားရှင်းလေးပဲယောဟန်ခန်းကြီး16ငယ်24မှာဘာပြောလဲဘာပြောလဲယခုတိုင်အောင်ငါဤနာမကိုအမိပြု၍တင်းတို့ဒီအဘဲစုကိုများဟာကိုတော့တောင်းတာဘောလို့ပြောလိုက်မယ်မင်းမတောင်းဘူးတဲ့မင်းတောင်းတဲ့အရာကအကြီးကြီးတွေငါပြင်ဆင်ထားတာအကြီးကြီးမင်းတောင်းတာတေးသေးလေးတောင်းနေတယ်ဒါဆိုငါတောင်းတယ်လို့သတ်မှတ်လို့မရအောင်ဒီနေ့ကျွန်တော်ပြောပြချက်ဒီနေ့စတော့မှလူပေါင်းမြောက်များစွာတင်အပြင်ကောင်းကြီးဖြစ်ဖို့တင်စားတောင်းရမယ်
အာမင်ကျွန်တော်အများကြီးမတောင်းဘူးနော်ကျွန်တော်ကတကယ်တောင်းပြီဆိုလဲတကယ်ရတယ်ဘာလို့ကျွန်တော်သိတယ်သူ့နှလုံးသားပေးချင်တဲ့အရာကိုကျွန်တော်သိတယ်အဘယ်စုကမြမတောင်းကြတယ်သင်တို့ဒီဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကဝမ်းမြောက်စရာအကြောင်းဆိုတာပါလေဟေးကျွန်တော်ပြောမယ်သင်လိုချင်တာရလို့သင်ဝမ်းမမြောက်ဘူးကျွန်တော်အမခံရတယ်တကယ်ဝမ်းမြောက်ခြင်းဆိုတာသူများလိုအပ်တာဖြည့်ဆည်းပေးလိုက်ရတဲ့အချိန်မှာအယံဝမ်းမြောက်တာကျွန်တော်ဒါလိုအပ်နေတာဆရာဘလို့သိတာလဲသူရဲ့အထက်ကနေဝမ်းမြောက်ပြီးတော့မှကျွန်တော်ဒါလိုအပ်နေတာလေဆရာဆိုတဲ့အဲ့ဒီဟာကြီးကိုကြီးတဲ့အခါမှာအထက်ကနေလိုက်ပြီးတော့ကျွန်တော်ပြောတာဒါဝမ်းမြောက်ခြင်းဥပမာဗျာကျွန်တော်လိုချင်တဲ့အရာတွေကျွန်တော်ရတယ်ဗျာမရခင်တော့ရချင်တယ်လို့ပဲရပြီးတော့ဘာမှမဟုတ်တော့ပြန်ဘူးဒါပေမဲ့သူများလိုအပ်မှုကိုဖြည့်ဆည်းပေးလိုက်တဲ့အချိန်မှာရလိုက်တဲ့ဝမ်းမြောက်မှုကဘာနဲ့မှမတူဘူးကြောင့်တင်တို့ဒီတဲ့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကပြောချင်တာပါလေဝမ်းမြောက်စရာအကြောင်းစုံလင်တယ်ဆိုတဲ့အဓိပ္ပာယ်ပါလေမင်းအားဖြင့်သူများတွေလိုအပ်မှုတွေကဖြည့်ဆည်းပေးနေတဲ့သူတယောက်တင်ဖြစ်နေတဲ့ဆိုရင်တင်ဝမ်းမြောက်စရာအကြောင်းစုံလင်ပြီအဲ့ဒီအတွက်မင်းတို့တောင်းရင်ရလိမ့်မယ်တဲ့အာမင်အာမင်ဒါဒီနေ့ကျွန်တော်အားပေးခြင်းတဲ့အရာတစ်ခုကဝမ်းမြောက်စရာအကြောင်းစုံလင်ဖို့တင်းရဲ့ဝမ်းမြောက်ခြင်းကဘယ်မှာရှိလဲဆိုတော့သူတစ်ပါးရဲ့လိုအပ်မှုတွေကိုဖြည့်ဆည်းပေးပြီးတော့မှကြည့်ကျွန်တော်ပြောပြမယ်တင်းအတွက်ဘာ9000ဆိုတာဘာမှမဟုတ်ဘူးဒါမဲ့ကျွန်တော်ဘာ9000ကိုကျွန်တော်ကနေပြီးတော့မှဒီတိုင်းပဲဖြတ်ခနဲပေးလိုက်မိတာအဲ့ဒီကလေးရဲ့ကြောင်းစိတ်ဖြစ်သွားတာကျွန်တော်မသိလိုက်ဘူးကျွန်တော်မသိလိုက်ဘူးဒါပေမဲ့အဲ့ဒီကလေးကအချိန်တစ်ခုရောက်လာတဲ့အခါမှာလာပြောပြမှမျက်ရည်နဲ့လာပြောတာဆရာကကျွန်တော်ဘဝကိုပြောင်းလဲပေးလိုက်တယ်ဟာဘယ်တော့လဲသားရဲ့ဆရာအကိုဘသူနဲ့ပေးလိုက်တဲ့9000လေးကျွန်တော်ကြောင်းစိတ်သွင်းဖို့လုံတာအဲ့ဒီအချိန်မှာကျွန်တော်မရလို့ဝမ်းနေနေတဲ့အချိန်အဲ့ဒီဟာကကျွန်တော်ရဲ့အသက်လေးပဲဟာအဲ့ချိန်မှာကျွန်တော်ဘာသိသွားလဲဆိုတော့အဲ့လိုလူတွေဘယ်နှယောက်ရှိမလဲမသိဘူးငါပြင်ဆင်တော့မယ်ဆိုတော့ကျွန်တော်မပေးဖို့အမြဲတမ်းပြင်ဆင်ထားတယ်ကျွန်တော်မပေးရမယ်အမောင်အမြဲတမ်းကျွန်တော်ထားတယ်ဘယ်သူလဲအတန်ကြားပြီဆိုတော့ငါပေးမယ်ကိုယ့်အတွက်ဘာမှမဟုတ်ပေမဲ့သူများအတွက်ဘဝတစ်ခုလုံးပြောင်းလဲသွားနိုင်လောက်တဲ့ဟာတွေအများကြီးရှိတယ်ဆိုတာသိသွားတဲ့ချိန်မှာအဲ့ဒီသူ့ရဲ့ဝမ်းမြောက်ခြင်းနဲ့လာတဲ့မျက်ရည်နာကကိုယ်ပို့တော့ဝမ်းမြောက်စေတယ်ကျွန်တော်မသိလိုက်ဘူးဆရာဒါတောင်းတစ်ခုရှိတယ်တင်းတို့ဝမ်းမြောက်စရာအကြောင်းစုံနေစေခြင်းကတောင်းထိုးတောင်းနေရလိမ့်မယ်ဘာကိုတောင်းခိုင်းတာလဲဖခင်ပြင်ဆင်ထားတဲ့ကြီးသောအရာကိုတောင်းခိုင်းတာဒီနေ့ကစပြီးတော့ဆုတောင်းပါဘာအတွက်လဲကြီးသောအရာဘသူအတွက်လဲများစွာသောသူတွေအတွက်တော့ခဏလေးကျွန်တော်ကြည့်ကြရအောင်တကယ်များစွာသောသူတွေအတွက်တောင်းတာကိုဖခင်ကြိုက်လားမကြိုက်လားကျွန်တော်ကြည့်ရအောင် First Chronicles chapter 4 verse 9 ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး4အငယ်9ကိုကြည့်အောင်ထိုအဆွေမျိုး၌ယာဘတ်သည်ထူးဆန်းသောသူဖြစ်၏ထိုအဆွေမျိုး၌ယာဘတ်သည်ထူးဆန်းသောသူဖြစ်တယ်အော်သူ့အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဆိုလေယာဘတ်အမိဖြစ်မဲ့တယ်ပြောချင်တာကယာဘတ်ဆိုတာမွေးလာကလေးကသူ့အမေရဲ့ကောင်းကြီးသူ့အဖေရဲ့ကောင်းကြီးမခံစားတဲ့ကလေးတနည်းအားဖြင့်ပြောရင်ဒီကလေးရဲ့နာမည်ကနာကျင်ခြင်းအင်္ဂလိပ်လိုဆိုရင်တော့ pain နာကျင်တဲ့သူနာကျင်စေတဲ့သူမြန်မာလိုပြောမယ်ဆိုတော့ငနာလေးနော်နာမည်ကပေးထားတာပါလေမွေးကလေးကငါနင်းမွေးတာနဲ့ငါသိမလို့တော့ဖြစ်သွားတယ်ငနာလေးဟဲ့ငနာလေးဘယ်သွားမလဲငနာလေးစားပြီလားငနာလေးနာမည်ကမကောင်း
ngana tu mia ba pio aye ma chi wu ai di ngana le ya aku ba lou pi le chi sa twa ရှာဘက်ကလည်းကိုရောဒီကျွန်တော်ကိုအစင်ကောင်းကြီးပေးပြီ တွက်လားကျွန်တော်အစင်ကောင်းကြီးပေးသူ့ရဲ့ history ကိုနောက်မှကျွန်တော်ပြောပြမယ်ကျွန်တော်အစင်ကောင်းကြီးပေးပြောချင်တာသူ့အမျိုးမှာမျက်နှာရတဲ့သူမဟုတ်ဘူးသူ့အမျိုးမှာကောင်းကြီးရှိတဲ့သူမဟုတ်ဘူးသူ့အမျိုးမှာသူ့ကိုဘယ်သူမှအထင်ကြီးတဲ့သူမရှိဘူးဒါပေမဲ့သူဆုံးဖြတ်လိုက်တယ်ဒါလောက်ငါကသူများအတွက်အသုံးမကျတဲ့လူလိုဖြစ်နေပေမဲ့ငါအပြင်တိတစ်မျိုးလုံးကောင်းကြီးပြန်ခံစားရမယ်သူဆုံးဖြတ်ပလိုက်တယ်ကျွန်ုပ်ကိုအစင်ကောင်းကြီးပေး၍ကျွန်ုပ်နေရာကိုကျယ်ဝန်းစေပါဘာလို့သူတောင်းတာလဲမကြည့်သူ့ကိုကောင်းကြီးမရှိဘူးလို့ပြောထားတဲ့သူတွေကသူ့အပြင်ကောင်းကြီးပြန်ရှိရမယ်လို့သူလုံးဝဆုံးဖြတ်ပလိုက်တယ်တင်စားရမယ်ကျွန်တော်ခဏကောင်းကြီးမပေးနဲ့အစင်ကောင်းကြီးပေး तू ဘာကြောင့် तू အဲ့လိုဆူတောင်းရဲတာလဲသိလား तू နှလုံးသားမှန်လို့ तू ကောင်းစားဖို့ तू တောင်းတာမဟုတ်ဘူး तू များကိုမဆချင်လို့ तू တောင်းတာ तू များကိုဖေးမချင်လို့ तू တောင်းတာ तू တမျိုးလုံးစင်းငယ်ချင်းတဲ့လွတ်ဖို့ तू တောင်းတာ तू အပြင်လူမျိုးတကာကောင်းကြီးဒါကြောင့် तू အဆွေအမျိုးမှာ तू ဟာထူးဆန်းသော तू ဖြစ်လာတာဘာလို့အဆွေအမျိုးကနေပြန်တက်တဲ့ခံရလောက်တဲ့သူဖြစ်သွားတာဒီအကြောင်းအရာသူ့ဘာသာသူယာဘတ်ကသူ့ကိုသူပြောနာမို့သူများကပြောရတာသူ့ကိုဘာကြောင့်လဲဆိုတော့အမျိုးထဲမှာထူးဆန်းသောသူဖြစ်ခြင်းရင်အဲ့ဒီအမျိုးကိုကောင်းကြီးဖြစ်စေတဲ့သူပြန်ဖြစ်မှထူးဆန်းသောသူဖြစ်လာတာဆိုတော့သူဆုံးဖြတ်လိုက်တယ်ငါကအများထဲတယောက်မဖြစ်เสียဘူးငါအပြင်လူအများကောင်းကြီးခံစားတဲ့သူဖြစ်ရမယ်ဆိုကျွန်တော်ကိုအစင်ကောင်းကြီးပေးပါဘာအတွက်သူတောင်းတာလဲသူ့အတွက်တောင်းတာမဟုတ်သူများအတွက်သူတောင်းတာအဲ့ဒါကိုဖျားကြိုက်တာမထာညီကိုမောင်မတို့ကျွန်တော်စကားတစ်ခုပြောပြမယ်တင်ဘသူအတွက်တောင်းတာလဲဆိုတာဖျားသိတယ်တင်အတွက်တင်တောင်းတာလားသူများအတွက်တင်တောင်းနေတာလားဖျားသိတယ်ဆုတောင်းပြီဆိုရင်ဖျားကနှလုံးသားကိုကြည့်လိုက်တာနှလုံးကိုစစ်တာဖယားယေရမိအနာဂတ်ကျမ်းခန်းကြီး19အငယ်9ချက်လေးကြည့်အောင်10ပဲကြည့်လိုက်10ကိုဖတ်10ပဲကြည့်လိုက်တော့ယေရမိခန်းကြီး19ငယ်10ငါခြာရဖျားသည့်လူအသီးတို့အားမိမိတို့အကျင့်တိုင်းမိမိတို့ခံထိုက်သောအကျိုးပြစ်ကိုပေးခြင်းကနှလုံးကြောက်ကတ်တို့ကိုစစ်ကြောတတ်စစ်ကြောတတ်တယ်ဖယားကနှလုံးကြောက်ကတ်ကိုစစ်တယ်ဖယားပြောချင်တာကဖယားလူတယောက်ကဆူတောင်းပြီဆိုရင်ဖယားသခင်ပေါကြည့်လေနှလုံးသားကိုဖမ်းလို့ကြည့်လိုက်တာဘာလို့ तू တောင်းတာလဲဘယ်အတွက် तू တောင်းတာလဲဖယားပေးချင်တယ်ဖယားနော်ဖယားသခင်အင်မတန်မကိုဘယ်လိုခေါ်လဲပေးကမ်းရိုက်ရောတဲ့ဖယားကျွန်တော်ဖယားကျွန်တော်သိတဲ့ဖယားအင်မတန်ပေးကမ်းခြင်းမှာရိုက်ရောတဲ့ဖယားကစီလုံးဝမနေတဲ့ဖယားအယံပေးကမ်းနိုင်တဲ့ဖယားအယံမဆနိုင်တဲ့ဖယားဒါဖယားကိုတကယ်ရသွားတဲ့လူတယောက်ကပေးကမ်းတတ်ခြင်းမှာအယံအားကြီးလာတယ်။ဘာကြောင့်လဲဆိုတော့ဖယားကပေးကမ်းတတ်တာ For God so loved the world that he gave his only begotten son သူကလို့ပြောတာဖယားကလူလောကသားကိုချစ်လို့တဲ့ခါမှာသူ့ရဲ့သားကိုပေးတယ်လို့ပြောတယ်။နောက်မှာဘာထပ်ပြောလဲသားတော်နဲ့တကွဘာကိုထပ်ပေးလဲခတ်သိမ်းသောအရာကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နည်းဆိုတော့ဒီဖယားကအယံပေးကမ်းတတ်တဲ့ဖယားကြီးတောင်းကြည့်အောင်မြင်တဲ့နိုင်ငံတွေတိုးတက်တဲ့နိုင်ငံတွေကဘာဖြစ်လဲတလားအမြဲတမ်းသူများကိုပေးကမ်းတတ်တဲ့အကျင့်ရှိတယ်ဥပမာဗျာအမေရိကန်နိုင်ငံတိုးတက်သွားလဲမပြောနဲ့အာဖရိကမှာဖြစ်တဲ့ဒုက္ခတွေကိုသူတို့ဘာဖြစ်လဲရေးလဲထောက်ပံ့ခဲ့တာအာဖရိကရဲ့ချမ်းသာကြွယ်ဝခြင်းတွေအားလုံးအစသူတို့အများကြီးထောက်ပံ့ခဲ့တာဆိုကြွယ်ဝချမ်းသာခြင်းရဲ့အရာကဘယ်ကနေရလဲဆိုဖယားနှလုံးသားကိုရတဲ့နေ့ရနဲ့စပြီးတော့မှကောင်းစားတဲ့နှလုံးသားဖြစ်သွားတာအဲ့နှလုံးသားနဲ့စတော့ကောင်းစားခြင်းနဲ့စတော့တာပဲအာမင်ဖယားပေးကမ်းတတ်တဲ့ဖယားဆိုတော့သူကဘာအတွက်တောင်းတာလဲဆိုတော့ तू အယံပေးကမ်းခြင်းနဲ့ဆိုတာကိုဖယားသိသွားပြီဖယားကတင်းနှလုံးသားကြီးအစစ်နဲ့တောင်းတာမြင်သွားရင် तू တကယ်ပေးတဲ့ဖယားနော်ဒီတို့ပြောပြမယ်ကြွယ်ဝခြင်းဆိုတာလိုအပ်တယ်
တင်းတွက်မဟုတ်ဘူးတင်းပတ်ဝန်းကျင်မှာရှိတဲ့လူတွေအတွက်တင်းကျွယ်ဝဖို့လိုတယ်အာမင်ဒါပေမဲ့မြန်မာစကားမှာမပါလာတဲ့အရာတစ်ခုရှိတယ်ကျွန်တော်ပြမယ်အခုအင်္ဂလိပ်စကားမှာပဲရှိတယ်ကျွယ်ဝချမ်းသာခြင်းကကျွယ်ဝချမ်းသာခြင်းကြောင့်ပျက်စီးသွားတဲ့သူတွေပညာမဲ့တဲ့သူတွေပဲဖြစ်တာပညာရှိတဲ့သူတွေကမဖြစ်ဘူးရှောလမုန်ကဒီလိုပြောထားတယ် Proverbs chapter 1 verse 32မှာဘာလဲညာတိတ်သောသူတို့သည်လမ်းလွဲသဖြင့်အသက်ဆုံးတတ်ကြ၏မိုက်သောသူတို့သည်တတိလစ်သောအဖြစ်ပျက်စီးခြင်းသို့ရောက်တတ်ဒီမှာကြည့် for the turning away of the simple will slay them and the complacency fools will destroy them အင်္ဂလိပ်ဗမာမှာမရှိဘူးအင်္ဂလိပ်မှာပဲရှိတယ်ပျက်စီးစေတာကတဲ့အဲ့ဒီငွေရေးကြေးရေးကြောင့်ပျက်စီးတဲ့သူတွေကတဲ့ပညာမရှိတဲ့သူပဲပျက်စီးတာတဲ့ဆိုဖယားကဒါကြောင့်အရင်ဆုံးကြွယ်ဝခြင်းကိုမပေးခင်ဘာပေးလဲဆိုတော့ပညာကိုရင်ပေးတယ်အဲ့ဒီကြွယ်ဝခြင်းနဲ့စီးစိမ်ကိုထိမ့်သိမ့်တတ်တဲ့သူကြွယ်ဝခြင်းကိုထိမ့်သိမ့်တတ်တဲ့သူဒီ version ကဘာလဲမသိဘူး ကျွန်တော်ဖတ်လာတဲ့အခုကျွန်တော် NKJV လားဟုတ်လားOkay ထားလိုက်ကျွန်တော်ပြောပြမယ်နော်ကျွန်တော်ပေးချင်တဲ့ message ကမြန်မာမှာမရှိဘူးလားအင်္ဂလိပ်မှာပဲရှိတယ် prosperity အဲ့ဒါဖြစ်ရမယ် prosperity အဲ့ဒါဘာ KJV မှာရှိတာ KJV မှာပါလဲ prosperity ဆိုတဲ့စကားသုံးထားတာ prosperity of fools shall destroy them တလား prosperity အခုနောက်စကားလုံးကကျွန်တော်မသိဘူး prosperity ဆိုတာဘသူတွေအတွက်ပျက်စီးစေတာလဲဆိုတော့ပညာမဲ့တဲ့သူတွေအတွက်ပဲပျက်စီးစေတာအာဗြဟံမပျက်စီးတာဒါဝိဒ်မပျက်စီးတာမပျက်စီးဘူးဖယားနဲ့တွာလာတဲ့ကြွယ်ဝတဲ့လူတွေမပျက်စီးပါဘူးငွေကြီးကြီးကြောင့်ပျက်စီးတယ်ဆိုတာဒီမှာပညာမဲ့တဲ့သူတွေပျက်စီးတာ fools wise fools shall destroy them ကြွယ်ဝခြင်းဆိုတာကဖယားအလိုတော်ရှိတဲ့အရာတောင်းပိုင်ခွင့်ရှိတယ်ဒါမဲ့သင်ဘာအတွက်တောင်းတာလဲပညာမဲ့တဲ့သူတောင်းရင်ဖယားမပေးဘူးဒါပေမဲ့ယာဘတ်တောင်းတာဖယားပေးတယ်ဘာကြောင့်လဲဆိုတော့ယာဘတ်ကငွေကိုစိတ်ကိုဝင်စားလို့တင်ကြွယ်ဝခြင်းတောင်းငွေမမတ်ရဘူးပြောမဲ့တေရှာနာတော့ကြွယ်ဝခြင်းတောင်းပိုင်ခွင့်ရှိတယ်ဒါပေမဲ့ငွေကိုမတတ်မရဘူးငွေကိုမချစ်ရဘူးငွေကိုမမျက်နှိုးရဘူးအဲ့ဒီငွေကိုတုံးပြီးတော့လူတွေအတွက်ဖြည့်ဆည်းပေးတဲ့သူဖြစ်ဖို့အရေးကြီးတယ်အဲ့ဒါဆိုဖခင်ကရှန်ထွက်အောင်ဖခင်ကောင်းကြီးပေးတယ်အခုကျွန်တော်အာမခံတယ်ကျွန်တော်မှာရှိတဲ့အရာမှန်သမျှဒီဖခင်ပေးခိုင်းတဲ့အရာကိုပေးဖို့ကျွန်တော်အကုန် ready လုပ်ထားပြီးသားအကုန် ready လုပ်ထားပြီးသားအကုန်အာမခံရတယ်ဖျားရှိမအောင်အကုန်အာမခံဒါကြောင့်ညံတိမ်သောသူတို့ကလမ်းလွဲပြီးတော့အသက်ဆုံးနေတယ်မိုက်သောသူတို့ဒီတတိလစ်သောအဖြစ်ပျက်စီးခြင်းတို့ရောက်တယ်ဗမာလောအဲ့လိုပြောတယ်တကယ်တော့မဟုတ်ဘူးကြွယ်ဝခြင်းအဖြစ်ပျက်စီးသွားတဲ့သူတွေကဘယ်လိုလူတွေလဲညာမိုက်သောသူတွေတဲ့တော့ကြွယ်ဝခြင်းကြောင့်ပြောတာမမှားဘူးစင်ရသားတွေအတွက်ပဲမှားတာဘာလို့လဲဆိုတော့ညံတိမ်လို့မိုက်တဲ့သူတွေအတွက်ကတော့ဒါကြီးကဆုံးရှုံးစရာဖြစ်သွားတယ်မဟုတ်ဘူးညီကောင်မတို့ကျွန်တော်ပြောပြမယ်တင်တောင်းပိုင်ခွင့်ရှိတယ်တင်တို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းလို့ပြောတဲ့အတွက်ကြောင့်ဒီနေ့စပြီးတော့တောင်းကြပါအာမင်ဘာလို့တောင်းအောင်မလဲဘာလို့တောင်းအောင်မလဲဖခင်ပြင်ဆင်ထားအရာပါလဲငါ့ကိုခေါ်ငါထုမယ်ကြီးတော့
အရာတင်မသိနိုင်နတ်နေတဲ့အရာတွေကိုငါပြမယ်ငါပြင်ဆင်ထားတဲ့အရာအကြီးကြီးတွေအကြီးတောင်းဆိုတော့ယာဘတ်ကစတောင်းပြီဘယ်လိုတောင်းလဲကျွန်တော်အစင်ကောင်းကြီးပေးပါဒီနေ့တင်တောင်းပိုင်ခွင့်ရှိတယ်ကျွန်တော်အစင်ကောင်းကြီးပေးပါပြောကြည့်အောင်ဘသူအတွက်လဲတင်အတွက်လားတင်ပတ်ဝန်းကျင်အတွက်လားတင်လူမျိုးအတွက်လားတင်နိုင်ငံအတွက်လားတင်တောင်းပိုင်ခွင့်ရှိတယ်ဟာလေလုယာဟာလေလုယာတင်အတွက်မဖြစ်စေနဲ့တင်မိသားစုအတွက်ဖြစ်ပါစေတင်အတိုင်းဝိုင်းအတွက်ဖြစ်ပါစေကျွန်တော်ပြောတယ်လေကျွန်တော်ကြွယ်ဝတယ်ကျွန်တော်ကောင်းကြီးရှိတယ်ကျွန်တော်အမေကိုကျွန်တော်ကလိုလေသေးမရှိအကုန်ထားနိုင်တယ်သူကြိုက်တာပြောလေကျွန်တော်ဝယ်ပေးနိုင်တယ်ကြိုက်တာပြောကျွန်တော်ဝယ်ပေးနိုင်တယ်ကျွန်တော်အမေအတွက်ကျွန်တော်ဖြည့်ဆည်းပေးနိုင်တယ်ဘာကြောင့်လဲဖခင်ကအမေကိုကျွေးမွေးဖို့ရန်အတွက်ကျွန်တော်ဆုတောင်းခဲ့တာဟိုးလွန်ခဲ့တဲ့နှစ်20ကျော်ကလေးကလေကျွန်တော်ဖခင်ကိုရပြီးကလေးကကျွန်တော်မိဘကိုအမေကိုလှုပ်ကြွေးတဲ့ကောင် तू ကကျွန်တော်ပဲဖြစ်ရမယ်ဘာလို့ကျွန်တော်အမေကျွန်တော်အသက်12နှစ်မှာကျွန်တော်အဖေတည်သွားလို့ကျွန်တော်အဖေတည်ပြီးတော့အတုပချလို့ပြန်လာတဲ့ညမှာကျွန်တော်အမေငိုနေတဲ့မျက်ရည်ကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်စုပ်ဖြတ်လိုက်တယ်ငါဒီအမေကြီးရဲ့မျက်ရည်ကိုငါတုပ်ပေးတဲ့ကောင်ဖြစ်ရမယ်အဲ့ဒါအသက်12နှစ်မှာဒီနေ့ထိကျွန်တော်မမေ့ဘူးအဲ့ဒီနှလုံးသားနဲ့ကြွယ်ဝဖို့ကျွန်တော်တောင်းခဲ့တာဖခင်ကျွန်တော်ချိန်တန်တဲ့ခါမှာပေးတယ်သင်မှာတောင်းပိုင်ခွင့်ရှိတယ်သင်မှာတောင်းပိုင်ခွင့်ရှိတယ်ဖခင်လည်းတောင်းတော့ကြိုက်တယ်ဖခင်ဒါပေမဲ့အတ္တဆန်တဲ့တောင်းခြင်းကိုဖခင်မကြိုက်ဘူးကောင်းစားတဲ့နှလုံးသားနဲ့တောင်းတော့ဖခင်ကြိုက်တယ်တော့ရဲတောင်းကြပါဒါပေမဲ့သင်မှာနှလုံးသားကတော့အတ္တဆန်တဲ့နှလုံးသားမရှိရဘူးကောင်းစားတဲ့နှလုံးသားရှိရမယ်ယာဘတ်ကိုဖခင်ကောင်းကြီးပေးတာယာဘတ်ကသူကကောင်းစားတဲ့နှလုံးသားရှိတယ်ကျွန်တော်အစဉ်ကောင်းကြီးပေးကျွန်တော်အတွက်မဟုတ်ဘူးများစွာသောသူတွေအတွက်ပဲအာမင်ကျွန်တော်နေရာရက်ကိုကျဲဝန်းစေပါဘာကြောင့်လဲသူမိသားစုတစုလေးအတွက်ဆိုကျဲစရာမလိုဘူးများစွာသောသူတွေကိုထားချင်လို့အကြည့်လို့ကျဲသောရက်ကိုပေးပါပြီးတော့မှကျွန်တော်ကိုတော့လက်တော်နဲ့ကွဲခါထားပေးပါလုံခြုံစေဖို့အဲ့ဒါနဲ့ဘာလုပ်လဲကြည့်ပါဦးယာဘတ်အကြောင်းပြန်ဖတ်ရအောင်100ခန်းကြီး4အငယ်30ယာဘတ်ကလည်းကိုတော်ဒီကျွန်တော်ကိုအစဉ်ကောင်းကြီးပေးရကျွန်တော်နေရာကိုကျယ်ဝန်းစေပါကျွန်တော်ဒီဘေးဥပါနောက်ဆက်နေကင်းလို့ပါမည်အကြောင်းလက်တော်ဒီကျွန်တော်ဘက်နဲ့နေရွယ်ကွဲကစောင့်မှာပါဟုဣဒလာမျိုးဤဖျားသခင်အားဆုတောင်းတက်၍ဘာဖြစ်ပြီလဲတောင်းသောဆုကိုဖျားသခင်ပေးသနာတောင်းတက်တယ်ဆိုတဲ့စကားဘယ်နဲ့လာတာလဲတောင်းတက်တယ်ဆိုတဲ့စကားဘယ်နဲ့လာတာလဲတောင်းတက်တယ်လို့ဘာလို့ပြောတာလဲဖခင်ဟမ်သူ့အတွက်မဟုတ်ဘူးအတ္တပါတဲ့နှလုံးသားကြီးနဲ့မတောင်းမဲနဲ့များစွာသောသူတွေကိုကောင်းကြီးဖြစ်စေခြင်းနဲ့နှလုံးသားကိုဖခင်မြင်သွားတဲ့အခါမှာတောင်းတက်တယ်လို့ဖခင်ပြောတယ်ဒီနေ့မျက်ရည်ကျနေတဲ့သူတွေငိုကြွေးနေတဲ့သူတွေမြောက်များစွာအတွက်သင်ဟာကောင်းကြီးရှိတဲ့သူဖြစ်ပါစေမြောက်များစွာသောသူတွေအတွက်မဆနိုင်တဲ့သူဖြစ်ပါစေအာမင်အဲ့ဒီနှလုံးသားတကယ်ရှိရင်ဖခင်တင်အောင်ဘာပဲလို့မပေးရမှာလဲကျွန်တော်အာမခံရတဲ့ဒါကြောင့်ခုနပြောတဲ့စကားယောဟန်ခန်းကြီး16ငွေ24မှာဘာပြောလဲငါဤနာမကိုမြည်ပြည့်တင်တို့ဒီအဘဲစုကိုများမတောင်းကြသေးတင်တို့ဒီဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းထို့တို့တောင်းနေရကြလိမ့်မယ်ဆိုညီကိုမောင်မတို့ဒီနေ့ရစပြီးတော့ကျွန်တော်အားပေးချင်တာအရောက်စီတိုင်းကိုတင်တို့ကိုဖျားတောင်းပိုင်ခွင့်ပေးထားပြီးသွားပြီဒါပေမဲ့ကိုယ့်အတွက်ပဲကိုတောင်းနေတာလားကျွန်တော်ရဲ့ဘဝမှာတော့ကိုယ့်အတွက်တောင်းလို့မရခဲ့ပါဘူးဒါပေမဲ့သူများအတွက်ကိုတောင်းပေးရင်းနဲ့ကိုယ့်ရဲ့အလိုဆန္ဒတွေပါပြည့်ခဲ့ရတယ်အာမင်ဟာလေလုယာကျွန်တော်ပြောပြမယ်ညီကိုမောင်မတို့ကျွန်တော်အတွက်သာဆိုရင်ကျွန်တော်ဒီ building နေစောင့်နိုင်မှာမဟုတ်ဘူးကျွန်တော်အတွက်သာဆိုရင်ဒီခြံဝင်းနေဝယ်နိုင်မှာမဟုတ်ဘူးဟိုဘက်ခြံနေလည်းဝယ်နိုင်မှာမဟုတ်ဘူးအခုချိန်မှာပတ်ဆိုင်အင်မတန်မှရှားနေချိန်မှာဒါပေမဲ့ဖရာသခင်အတွက်ဘုန်းတော်အတွက်နာမတော်အတွက်ဒါတွေအားလုံးကကျွန်တော်ကပြီးသွားပြီဆိုအကုန်ပြီးသွားရင်ကျွန်တော်အကုန်ခြံထားမှာလေဒါကဆက်ပြီးတော့သာသနာပြုမဲ့သူတွေဆက်ပြီးတော့လုပ်ရမှာလေကျွန်တော်ကဆက်ပြီးတော့နိုင်ငံတကာမှာဆက်ပြီးတော့ဆက်လုပ်အောင်ပါလေကျွန်တော်ရဲ့အလုပ်ကအဲ့ဒါပဲဟာဒါငါဟာတွေငါပိုင်ဆိုင်ထားတာမရှိဘူးအဲ့ဒါတွေအားလုံးဖျားတော့ပေးလိုက်ပြီပြီးသွားပြီဘာ
ဘာမှမရှိဘူးကျွန်တော်မှာရှိတာတော့ရှိတယ်ယုံကြည်ခြင်းနဲ့ယူပါယုံရှိတယ် that's it အဲ့ဒါနဲ့ဒီထက်ကြီးမားတဲ့အရာတွေဆက်လုံးမယ်လူပေါင်းမြောက်များစွာကောင်းကြီးဖြစ်ရမယ်လူပေါင်းမြောက်များစွာမင်္ဂလာဖြစ်ရမယ်မကြခင်မှာအမှုတော်ဆောင်တွေမြောက်များစွာအိုးမဲအိမ်မဲဖြစ်နေအမှုတော်ဆောင်တွေအတွက်ကြည်ရှုတဲ့ဂေဟာတစ်ခုကိုကျွန်တော်စတင်လုပ်ဖို့ကျွန်တော်ပြင်ဆင်နေပြီအများကြီးမကြည့်နော်အော်စရာကောင်းတယ်ကျွန်တော်မကြသေးမြန်မှာကျွန်တော်ဗာလဲDoka Ministry လုပ်ဖို့အတွက်ကျွန်တော်လုပ်တယ်အဲ့ဒီ Doka Ministry ကလေဒါတွေဖြစ်လာတဲ့ပုံမှာကျွန်တော်ပုံမြင်သွားတယ်အဲ့ထက်ပိုလုံနိုင်တဲ့အရာတွေအများကြီးရှိတယ်ဆိုတော့ကျွန်တော်မြင်သွားပြီ wow ဒါနဲ့ကျွန်တော်ပြန်တော့ step by step ကျွန်တော်ပြင်ဆင်ပြီးတော့လုပ်နေပြီမကြခင်မှာတင်တို့လည်းမြင်လာလိမ့်မယ်တင်တို့လည်းပဲဆူတောင်းကူလို့ရတယ်အများကြီးပဲကျွန်တော်အပြင်ဖျားခင်ကောင်းကြီးဖြစ်မဲ့ရတယ်ကျွန်တော်တို့အပြင်ဖျားရှင်လုံးမဲ့ရတယ်အများကြီးပဲအဲ့ဒီမှာတင်တို့လည်းပါမယ်တင်တို့ဒီဝမ်းမြောက်စရာကြောင့်စုံလင်စေခြင်းကတောင်းဘာအတွက်လဲတင်တို့အပြင်လူတွေမြောက်များစွာကောင်းကြီးဖြစ်ဖို့တင်တို့တောင်းတော့တင်တို့ပတ်ဝန်းကျင်တင်တို့ရဲ့အတ္တတာအဖြစ်မင်္ဂလာတွေဖြစ်ဖို့တောင်းတော့တင်တို့အပြင်လူမျိုးတကာကောင်းကြီးဖြစ်ဖို့တောင်းတော့ဘာလို့တောင်းမှာလဲကြွယ်ဝခြင်းကိုတောင်းဘာအတွက်လဲမြောက်များစွာသောသူတွေတင်တို့အပြင်မင်္ဂလာဖြစ်ဖို့တောင်းပန်ခွင့်ဖရားပေးထားပြီးတော့ယာဘတ်တောင်းတယ်ယာဘတ်ဖရားပေးလားပေးတယ်တင်တောင်းရင်ပေးကိုပေးတယ်ဖရားအာမခံရတယ်ဒါပေမဲ့တခုပဲတင်တောင်းတဲ့အရာကဘသူအတွက်တောင်းတာလဲဘယ်အရာအတွက်တောင်းနေတာလဲဖရားကယောသတ်ကိုချီးမြှောက်တာဘာအတွက်ချီးမြှောက်တာလဲအဲကုတုပြည်တပြည်လုံးသာမကဘူးသူ့မိသားစုတွေမြောက်များစွာကောင်းကြီးဖြစ်စေဖို့သူကိုဖရားချီးမြှောက်ခဲ့တယ်အာမင်အာမင်ဣသရေလနဲ့ယူဒာကောင်းကြီးဖြစ်ဖို့ရန်အတွက်ဖခင်ကဒါဝိဒ်ကိုချီးမြှောက်ခဲ့တယ်။အတ္တဆန်နဲ့ရှောလူဆုံးရှုံးသွားတယ်။ဒါဝိဒ်ပြန်တက်လာတယ်။အားလုံးကိုနှလုံးသားကြီးနဲ့ယဉ်ပြီးတော့ချစ်တတ်တဲ့သူဖခင်ချီးမြှောက်တယ်။ဖခင်တခင်ချီးမြှောက်တဲ့သူတွေအားလုံးကြည်လိုက်ကျမ်းစာထဲမှာအတ္တမရှိဘူး။သူများတွေအတွက်အမြဲတမ်း concern ထားတဲ့နှလုံးသားကိုဖခင်ချီးမြှောက်တယ်။ဒီမှာရှိတဲ့ညီကိုမောင်မတွေအားလုံးဒီနေ့ဆက်ပြီးရဲတောင်းကြီးတောင်းအကြီးတွေပြင်ဆင်ထားတဲ့ဖခင်ရဲ့လက်တော်ထဲကနေကြီးတောင်းမှာဖခင်ပေးလိမ့်မယ်ဒါပေမဲ့ပေးတဲ့အရာကလည်းပဲသင်အတွက်ထက်သူများအတွက်ဖြစ်ပါစေများစွာသောသူတွေကောင်းကြီးဖြစ်စေဖို့ဖြစ်ပါစေဒီနေ့ကစပြီးတော့တောင်းတဲ့ဆုတွေပြည့်လာမယ်ဖြစ်ကြောင်းယေရှုနာမနဲ့ကြေညာပေးလိုက်ပါတယ်အရောက်စီတိုင်းဖခင်ရှင်ကောင်းကြီးပေးပါစေအားလုံးမတတ်ထားကြရအောင်တောင်းချွန်ကြီးကိုမောင်မအားရနေရစပြီးတော့မှတောင်းပါစပြီးတော့တောင်းတော့အခုကျွန်တော်ကိုယ်ကွယ်ရင်းနဲ့ခဏလောက်ကျွန်တော်တို့ဆုတောင်းကြမယ်ကျွန်တော်ဆုတောင်းပါသင်တို့အဖြစ်နိုင်ငံကြီးကောင်းကြီးဖြစ်ပါစေသင်တို့အဖြစ်လူမျိုးတွေကောင်းကြီးဖြစ်ပါစေသင်တို့ဆင်းရဲတဲ့မိသားစုတွေဟာသင်ရဲ့မိသားစုဟာသင်အဖြစ်ကြွယ်ဝခြင်းရရှိပါစေပထမဆုံးသင်မိသားစုတွေမှာကြွယ်ဝတဲ့သူဟာသင်ဖြစ်ပါစေယနေ့နဲ့စပ်တင်အားဖြင့်မင်္ဂလာတွေစီးဆင်းပါစေဟာလေလုယာတင်းကိုကြည့်ပြီးတော့သူများအားကြတဲ့အသက်တာပြန်ဖြစ်လာပါစေဖြစ်ကြောင်းလေယေရှုနာမနဲ့ကြေညာပါတယ်အာမင်ဟာလေလုယာဟာလေလုယာဖျားရှင်နာမဘုန်းကြီးပါစေ Thank you Lord Jesus Thank you Lord Jesus အားလုံးကျွန်တော်၄မိနစ်၅မိနစ်လောက်ဖျားရှင်ကိုခဏဆုတောင်းပြီးတော့မှယနေ့ပြောတဲ့စကားကဖျားခင်ကြားတယ်ရာဘက်ကဲတော့ကျွန်တော်အစဉ်ကောင်းကြည့်ပါဘာအတွက်လဲကျွန်တော်ရဲ့ဆွေမျိုးညာတိတွေထဲမှာကျွန်တော်ဟာပေးကမ်းနိုင်ဆုံးသူမဆနိုင်ဆုံးသူဆွဲထုနိုင်သောသူကိုမနိုင်တဲ့သူ generation ရဲ့ဟဲ့လားမျိုးရိုးပြောင်းလဲပြစ်တဲ့သူဖြစ်ကိုဖြစ်ရမယ်ဆိုရင်ယေရှုနာမနဲ့ကြေညာတယ်ဆိုတဲ့သူတွေဖြစ်ပါစေ